ကောင်းနောက်ဒုတိယနေ့1325ခုဘုရားသူလာဇာ73ရက်နေ့ညနိုင်ရန်ကုန်မြို့အစိုးပါမြင့်ပြန်ခွဲနောက်ပိုင်းလာဘုရားတကရဲကြကြီးဦးမောင်ကြီးအေးဒီဒီ၌တဲငူကြောင့်ဆရာတော်ရှင်များဘုရားသည်ဒုတိယညတရားတော်များကိုဟောကြားပါသဖြင့်ဆက်လက်၍နာကြားတော်မူကြပါခင်ဗျာ။အခုပါအခုဒီထက်ယောဂီဟောင်းနေလည်းပါယောဂီဖြစ်ပြီလည်းပါတရားဆိုတာတထိုင်နေနဲ့အပယ်လွတ်တယ်။အဲဒီတော့တထိုင်နေနဲ့အပယ်လွတ်တယ်ဥစဉ်ကတရားတော်မှာများပြောတယ်။တထိုင်နေနဲ့အပယ်လွတ်တာပါ။ဝိဇ္ဇာဤအသိညာလေးရအောင်အရေးကြီးအဲ့တော့မသိကြတော့မသိကြတော့မကြောက်ကြအဲ့တော့မသိကြတော့မကြောက်ကြဘူးမသိလို့ပါမကြောက်ကြတာကတော့အဲ့တော့မသိတော့မကြောက်ဘူးမကြောက်တော့မလုပ်ကြအဲ့တော့ကိုသွားရမယ်လားနဲ့ကိုမသိကြဘူးကိုသွားရမယ်လားကဘယ်လဲလို့ဆိုတဲ့ဥစ္စာကိုလည်းမသိတော့လာလန်းကွာလန်းမသိကြဘူးလဲလက်ဝဲလန်းလက်ရလန်းနှလားရှိလက်ဝဲလားလက်ရလားနှလားရှိတဲ့အ낵ကလက်ဝဲလားကြီးလိုက်တာများကြလက်ရလားဘယ်လိုမှမလိုက်ကြအဲ့တော့ကိုသွားရမယ်လမ်းကြောင်းလည်းကိုမသိကြမသိကြတော့မကြောက်ကြဘူးအဲပေါ်ဆာသာနဲ့နေလိုက်ကြတာအဲဘာတွေနဲ့နေကြပြောနေလိုက်ကြအဲအိုရမှန်းလည်းမသိနာရမှန်းလည်းမသိအဲဘေးဒုက္ခဝေကြီးမှန်းလည်းမသိအဲတရားတော်မှာများရှေ့ကပညာထွက်တယ်နောက်ကပရမတ်တစ္ဆာကလိုက်ဘယ်လိုပညာထွက်ထားတယ်လေရက်တဲ့ကြငါတင်တင်နေငါကြောင်စားကြံနေကဖျားကင်မင်းအဲ့လိုရှေ့ကပြညတ်ကထွက်တာနောက်ကပရမတ်တစ္ဆာလိုက်အခုလိုက်မသိကြတော့မကြောက်ကြသေးဘူးတရားဓမ္မများအခုသာသနာကြီးဘယ်ငါများကြာမယ်ချင်ညမသိကြတော့မကြောက်ကြဘူးအဲမသိလို့ပါသူတို့မသိတဲ့ပုဂ္ဂိုလ်ကတော့ပြောလို့မဖြစ်ဘူးမသိတော့မကြောက်အဲ့တော့ရက်တဲ့ကြငါတင်တင်နေငါကြောင်စားကြံနေငါဖျားကင်မင်းရှေ့ကပြညတ်ထွက်တာဒီသာသနာဘယ်ငါကြာမယ်ချင်ညမဟာတောတာပါကြီးမှာကြာမှာဗျအဲ့တော့တော်တော်ကြာကြတော့ရက်တဲ့ညာငါတင်းတင်းနဲ့ငါကြောင်းထားလို့ရှိကပြင်းပြထက်တာပြင်းပြထွက်ထားတဲ့နောက်ကပရမတ်တစ္ဆာလိုက်လိမ့်မယ်အဲတော်တော်ကြာကြတော့အဲတရားဒဂမများခန္ဓာယုတ်နာနှစ်ပါးပြက်ကြတယ်တော်တော်ကြာကြတော့ဓာတ်ကြီးလေးပါဖောက်ပြန်လို့ယုတ်ဝေဒနာနာမ်ဝေဒနာနာမ်ဝေဒနာနဲ့လည်းသိကြအောင်မယ်ယုတ်ဝေဒနာဖောက်ပြန်ပြီးသိကြအောင်မယ်အဲ့တော့အဲမသိကြတော့မကြောက်ကြမသိလို့ပါအဲ့တော့တမာရီရှိတဲ့ပုံကိုတွေကတော့မြင်လိမ့်မယ်သမားရရှိတဲ့ပုံပုံလေးကြတော့သမာဓိဌိညာသမာဓိဌိမျက်စိသီလရဲ့သမာဓိရဲ့ပညာရဲ့သုံးပါးသောသီလသမာဓိပညာဖြစ်နေတဲ့ပုံပုံကတော့မြင်နေရအဲ့တော့အန္တပုရုဇဉ်အကမြကတော့ဘာမှမသိဘူးအဲဘယ်သိမလဲသူတို့သီလလည်းမရှိဘူးသမာဓိလည်းမရှိဘူးပညာလည်းမရှိဘူးမရှိတော့မကြောက်ဘူးငါသွားရမယ်လမ်းကဘယ်သွားရမယ်ဆိုတာကိုမသိဘူးသူတို့သွားရမယ်လမ်းကအပယ်လေးပါအပယ်လေးပါကိုသွားရမှာကျင့်သိပဲဒါကအဲ့တော့မသိကြတော့မကြောက်ကြဘူးအဲ့တော့ရက်လက်ကြငါတင်တင်နဲ့ငါကြောင်စားကြနဲ့ငါဖျားကင်မယ်လို့ရှိကပြညာထွက်ထားတယ်။အဲအခုမြတ်စွာဘုရားဤဂေါရမမြတ်စွာဘုရားဤနောက်ပိတ်ဆုံးသာသနာဟာဖြင့်အဲဘယ်ငါများကြာမယ်ထင်ကြလဲ။အရိယသူတော်ကောင်းကြီးတွေမှကြာနေ။အရိယသူတော်ကောင်းကြီးတွေကြာမှာပေါ့သီလသမာဓိပညာတစ္ဆာလေးပါတရားတော်များကြီးရတော့အဲသီလသမာဓိပညာပြည့်စုံ။အဲသီလသမာဓိပညာပြည့်စုံတဲ့မဟာသောတာပန်ကြီးကတော့ငါးပါးသီလမြဲ။အဲတချို့ကတော့ပြောနေပြောတာရှိတယ်တို့လည်းပဲငါးပါးသီလမြဲတာပဲအဲ့ဒီလိုပြောတို့လည်းပဲငါးပါးသီလမြဲတာပဲမနဲ့ဖယားညဖယားငါးပါးသီလအဲ့ဒီလိုပြောဓမ္မတာသီလဓမ္မတာဒါနဓမ္မတာသီလကယုံတာနာကိုအဲစောင့်ထိန်းတာမနဲ့ငါးပါးညငါးပါးရှိခိုးနေတာကဒါဓမ္မတာပဲရှိတယ်သမာဓိပဲရှိတယ်ပညာမဖြစ်ဘူးအဲဓမ္မတာသီလတို့လည်းငါးပါးသီလမြဲတာပဲလို့အဲ့ဒီလိုပြောနေပြောတာရှိတယ်ငါးပါးသီလကတရားဓမ္မများမဟာသောတာပန်ကြီးမှမြဲတယ်မဟာသောတာပန်ကြီးကတော့ဘာကြောင့်မြဲတယ်လဲတဲ့သီလသမာဓိပညာသုံးပါးသောသီလသမာဓိပညာရလို့မြဲတော့အဲ့ဒီတော့မသိကြတော့မကြောက်ကြဘူးဒီသာသနာမှာရက်တဲ့ကြငါတင်တယ်ငါကြောင်စားကြံတယ်ငါဖျားကင်မယ်လို့ရှေ့ကပညာထွက်တာအဲ့ဒီသာသနာမှာမဟာသောတာပန်ကြီးများသုလသောတာပန်မက်စီမသောတာပန်မဟာသောတာပန်ကြီးကြာနေတယ်သမာဓိရှိတဲ့ပုဂ္ဂိုလ်တရားကယ်သစ္စာ၄ပါးတရားတော်များကြည်ရတဲ့ပုဂ္ဂိုလ်ဖျားကင်အဲ့ဒီတော့မသိကြတော့မကြောက်ကြဘူးပြောနေလိုက်ကြတာလောဘနဲ့ပြောတယ်ဒေါသနဲ့ပြောတယ်မောဟနဲ့ပြောတယ်မာနနဲ့ပြောတယ်ဓာရီနဲ့ပြောပြီးတော့နေလိုက်တော့ချခန္ဓာတွေပြက်လိုက်တယ်တော်တော်ကြာကြတော့အဲဖတ်ခနဲ့ဖတ်ခနဲ့သေတော့မှအာကုတ်စရာမရှိအာကုတ်စရာမရှိတော့နာဝေဒနာတွေဖြစ်ပြီးသေကြတယ်ရုပ်ဝေဒနာတွေဖောက်ပြန်ပြီးသေကြလိမ့်မယ်တော်တော်ကြာအိပ်ရတယ်လဲဖတ်ခနဲ့သေလိမ့်ဦးမယ်တော်တော်ကြာနောက်ဖေးသွားရင်လဲဖတ်ခနဲ့သေလိမ့်ဦးမယ်တော်တော်ကြာထမဲစားရင်လဲဖတ်ခနဲ့သေလိမ့်ဦးမယ်အဲမသိကြတော့မကြောက်ကြဘူးမသိလို့ပါသိရင်တော့ကြောက်ပါပဲအဲ့တော့ကိုသွားရမယ်လမ်းနဲ့ကိုမသိကြဘူးအဲ့တော့တရားဆိုတာတထိုင်နေနဲ့လေရအဲ့တော့မသိကြတော့အဲပေါ့ဆာသာလေးနေကြအဲတို့ဘယ်သွားမလဲကိုသွားရမယ်လမ်းနဲ့မသိ
ไอ้ดออันตปุรุษะอาการญาหาဖြင့်เอ่ชื่อซู้ฤတွေ့ไปได้ซู้မမြင်တော့နင်းน่ะไอ้ดออริยะตูတော့ก้าวญาก็တော့ชื่อมาซู้ฤမြင်နေတော့ซู้ကိုช่างกว่าไอ้ดออันตปุรุษะอาการญาก็တော့ซู้မမြင်တော့ซู้แตနင်းน่ะไอ้ดอไม่ติတော့ไม่จောက်မသိလို့မကြောက်တာပါသိရင်တော့ကြောက်ပါပါအဲ့တော့ပေါ့ပေါ့အပေါင်းပါဖြင့်မသိကြတော့မကြောက်ကြဘူးအဲ့တော့တရားဓမ္မပြတရားဆိုတဲ့ဥစ္စာကတရားတထိုင်နေနဲ့လေဒီမဲ့အရိယာဖြစ်သွားနိုင်တထိုင်နေနဲ့လေအပယ်လွတ်နိုင်အဲ့ဒီတော့သုလာသောတာပါမေသိမသောတာပါမဟာသောတာပါအဲ့တော့တရားဓမ္မပြအတိစိတ်ကလေးပဲဟောမယ်ဥပဇာကစာမတတ်ကိုခန္ဓာကရှားထားတဲ့တရားအတိစိတ်ကလေးစိတ်ပဲဟောမယ်မြတ်စွာဘုရားကအဲ့ဒီတလုံးအမြတ်ဆုံးတယ်ဒီလိုဟောတာအဲ့တော့ဒကာဒကမအမြတ်စိတ်ဖယ်ဟောမယ်အဲ့ဒီတော့သုလသောတာပန်မေတ္တိမသောတာပန်မဟာသောတာပန်သရဂံအနာဂံယဟန္တာဟောပြညတ်ကဒီလိုရှိတယ်အဲ့ဒီတော့ပြညတ်ကသာသုလသောတာပန်မေတ္တိမသောတာပန်မဟာသောတာပန်သရဂံအနာဂံယဟန္တာရဲ့လို့ပြညတ်ရှိတယ်အဲ့ဒါတွေကပြညတ်တယ်သုလသောတာပန်လည်းစိတ်ပဲမေတ္တိမသောတာပန်လည်းစိတ်ပဲမဟာသောတာပန်ကြီးလည်းစိတ်ပဲသရဂံလည်းစိတ်ပဲအနာဂံလည်းစိတ်ပဲယဟန္တာလည်းစိတ်ပဲအဲ့ဒီတော့စိတ်ဆိုတာမသိကြဘူးစိတ်ဆိုတာဘယ်လိုသိနိုင်တယ်တရားလဲအဲ့ဒီတော့ဒကာဒကမများသောတာပန်လာလို့လဲလာမန်သိမှာမဟုတ်ဘူးသရဂံလာလို့လဲလာမန်သိမှာမဟုတ်ဘူးအနာဂံကြီးလာလို့လဲလာမန်သိမှာမဟုတ်ဘူးယဟန္တာလာလို့လဲလာမန်သိမှာမဟုတ်ဘူးဘယ်သိမလဲဘုရားမလဲစိတ်ကလေးကိုဘယ်လိုမှသိနိုင်တဲ့တရားမဟုတ်ဘူးအဲ့ဒီသုလသောတာပန်ဆိုတာလဲပညာကိုပြောတာမေတ္တိမသောတာပန်ဆိုတာလဲပညာကိုပြောတာမဟာသောတာပန်ဆိုတာလဲပညာကိုပြောတာသရဂံဆိုတာလဲပညာကိုပြောတာအနာဂံကြီးဆိုတာလဲပညာကိုပြောတာယဟန္တာဆိုတာလဲပညာကြီးကိုပြောတာအဲသုလသောတာပန်လဲစိတ်ကလေးပဲမေတ္တိမသောတာပန်လဲစိတ်ကလေးပဲမဟာသောတာပန်ကြီးလဲစိတ်ကလေးပဲသရဂံလဲစိတ်ကလေးပဲအနာဂံကြီးလဲစိတ်ကလေးပဲယဟန္တာလဲစိတ်ပဲစိတ်ကိုဘယ်လိုသိနိုင်တဲ့တရားရှိသလဲပရမတ်ဆိုတာမမြင်ကောင်းတဲ့တရားမျိုးမဟုတ်ဘူးသောတာပန်ဉာဏ်မှသောတာပန်ဉာဏ်သိနိုင်တဲ့တရားတရာဂံတရာဂံဉာဏ်မှသိနိုင်တဲ့တရားအနာဂံအနာဂံဉာဏ်မှသိနိုင်တဲ့တရားယဟန္တာယဟန္တာဉာဏ်မှသိနိုင်တဲ့တရားစိတ်ကလေးကိုတော့ဘယ်လိုမှသိနိုင်တဲ့တရားမျိုးမဟုတ်ဘူးအဲ့ဒီတော့ဒကာဒကမများသုလာသောတာပန်စိတ်ကဲမေစီမာသောတာပန်စိတ်ကဲမဟာသောတာပန်စိတ်ကဲအဲ့ဒီတော့ဒကာဒကမများစိတ်ကလေးကြီးဥစဉ်ကဒကာဒကမများဖောက်ပဲချသွားမယ်ဒီကနေ့ညရဲ့နဲ့ပြင်တညရဲ့အဲ့ဒီတော့ဂေါတလိမျိုးကြီးမဟာပြည့်ဥပဇင်ကူမလဲယောဂီတွေကအများကြီးဂေါတလိမျိုးကြီးအိဓိယာတွေဖြစ်ပါသေးဆိုပြီးတော့အခုလာပြီးတော့တရားပြတာတရားဟောတာအဲ့ဒီတော့တရားဓမ္မများစိတ်ပဲဟောတော့မယ်အဲ့ဒီတော့သုလာသောတာပန်မေစီမာသောတာပန်မဟာသောတာပန်သရဂံအနာဂံဆိုတဲ့စိတ်တွေကိုဟောတော့မယ်အဲ့ဒီတော့တရားဓမ္မများသုလာသောတာပန်ဆိုတာလဲတထိုင်နေနယ်လဲရနိုင်တယ်မေစီမာသောတာပန်ဆိုတာလဲတထိုင်နေနယ်ရနိုင်တယ်မဟာသောတာပန်ကြီးဆိုတာလဲတထိုင်နေနဲ့ရနိုင်နေသရဂံဆိုတာလဲတထိုင်နေနဲ့ရနိုင်နေအဲ့ဒီတော့ဒကာဒကမများသုလာသောတာပန်တို့စိတ်ကဘယ်ဘာကိုမြင်လို့ဘာကိုသိရမှလဲလို့မေးစရာရှိတယ်သုလာသောတာပန်ဆိုတာဒကာဒကမများအခုယောဂီဟုယောဂီပုဂ္ဂိုလ်ဟာဖြစ်တဲ့ဉာဏ်အားထုတ်တဲ့ပုဂ္ဂိုလ်တွေလည်းရှိကြလိမ့်မယ်။မကျင်မကြံမအားထုတ်တဲ့ပုဂ္ဂိုလ်တွေလည်းယောဂီသစ်တွေလည်းရှိကြလိမ့်မယ်။တရားဆိုတာတထိုင်နေနဲ့ရတယ်တထိုင်နေနဲ့လည်းအပယ်လွတ်တယ်။အဲ့ဒီတော့မသိကြတော့မကြောက်ကြဘူးမထိုင်ကြဘူးမကျင်မကြံမအားထုတ်ကြဘူးအဲ့ဒီတော့တရားဆိုတာတထိုင်နေနဲ့လည်းအပယ်လေးပါးကလွတ်နိုင်တယ်။အဲ့ဒီတော့သုလာသောတာပန်လည်းတထိုင်နေနဲ့ဖြစ်တယ်။မေတ္တိမသောတာပန်လည်းတထိုင်နေနဲ့ဖြစ်တယ်။အဲ့ဒီတော့စာထဲမှာဆိုတော့မေတ္တိမပါဘူးတရားဓမ္မများအဲ့ဒီတော့သုလာသောတာပန်ဆိုတာလည်းစိတ်ပဲသုလာသောတာပန်အထက်ကိုရောက်သွားတော့မဟာသောတာပန်ကြားနဲ့သုလာသောတာပန်ကြားကိုအတိညာစိတ်ကလေးကိုအတိပိုးသွားလို့မစ္စည်းမလို့ခေါ်တာအဲစားတဲ့တော့ပါမှာမဟုတ်ဘူးတရားဓမ္မများအဲ့ဒီတော့သုလာသောတာပန်ဆိုတာတရားဓမ္မများခန္ဓာကိုယ်ပေါ်မှာဓာတ်ကြီးလေးပါဤသဘောတရားတွေရှိတယ်ပထဝီဓာတ်ကဲအာဘောဓာတ်ကဲတေဇောဓာတ်ကဲဝါယောဓာတ်ကဲဓာတ်ကြီးလေးပါဤလက္ခဏာသဘောတရားပြန်သူသဘောသူအသိသိဆောင်နေတဲ့ရုပ်ကြီးရှိတယ်အဲ့ဒီတော့ပထဝီဓာတ်တဘာကိုအစအလေအဆုံးကိုသိလိုက်တဲ့ညာသိလိုက်တဲ့စိတ်အဲ့ဒီစိတ်ကလေးကိုကိုယ်ခန္ဓာကိုသုံးသပ်လိုက်တော့ပထဝီဓာတ်ဤလက္ခဏာသဘောဟာဖြင့်ဘယ်လိုမြင်လဲခန္ဓာကိုသုံးသပ်လိုက်တော့ဓာတ်သဘောဓာတ်ဆောင်နေတဲ့သဘာဝသံတติအနာတ္တကိုမြင်တယ်ဘယ်လိုမြင်လဲတဲ့ပထဝီဓာတ်ဤလက္ခဏာသဘောတက်လာပြီဆိုလို့ရှိရင်ဖြင့်တရားဓမ္မများပထဝီဤလက္ခဏာသဘောတင်းယုတ်ကပေါ်လာတယ်တင်းတယ်လို့သိတဲ့နာတ
เตนาลีอัสอะเลอะทุงโกไตไลเจเตนากะเป็ดวาโดเตเนโลขันธามุนังกะเลมะชิบุขันธา5บายุงนา2ปาฉုပ်วาบยามิเอเตนยุกาเป็ดวาปิโดต้องอยู่ปอลาลีอุ้มเมต้องนาลีตีไลลีอุ้มเมปิสุปานังเอปิสุปานยุงโลขอเรเอต้องนาลีปอลาโดต้องเนโลตีเรนาต้องนาลีตีปิโดต้องนาอัสต้องนาอะเลต้องเนอะทุงโกกงซงอองไตไลโดต้องอยู่เป็ดตัวรอตอกเนลูขันธ์5นางาแลมะสิขันธ์5บายุคนา2ปาฉုပ်กว่ายามิตีนยุคกะเป็ดตองยุคกะเป็ดเอ้อถုံยุคปอลาลิอุ้มเมถုံยุคปอลาดอถုံเนลูปิสุปันติเรนากุณาตุงาตีนยุคเนตองยุคกะเป็ดตัวยามิถုံยุคปอลาดอถုံเนลูปิสุปานางะติยามิแต่ถုံนาอัสาถုံนาอะเลถုံเนอะซงโกไตไลดอถုံเนถုံยุคกะเป็ดตัวดอถုံเนลูขันธ์มุนางาแลไม่ใช่ดอกูขานา5บายุงนา2ปาฉုပ်กว่ายามิจีนยุบปอลาลิอุ้มเมจีนเนลูปิสุปันตีเรนาจีนนาอัสจีนนาอะเลจีนเนอะซงโกตีไลเตญาจีนนาเป็ดตวาดอจีนเนลูขันธ์มุนางาแลไม่ใช่ขานา5บาเป็ดตวายามิเอแกอ้องยุบปอลาลิอุ้มเมอ้องเดลุตีเรนาอ้องนาอัสาอ้องนาอะเลอ้องนาอะทงโกตีไลเตสิกเลกาเออ้องนาอ้องยุบกาเป็ดตวาดออ้องเนลุตีหมุนางาแลไม่ชื่อดอกูขานา5บายุบนา2ปาฉုပ်กวาบยามิเอไก่ยุบปอลาลิอุ้มเมไก่ถานางาตีไลลิอุ้มเมเอดิอาปิสุปานันยุบกาเพียงไก่ยุบปอลาดอไก่เดลุตีเรนาไก่ถาอัสไก่ถาอะเลไก่เดอะสงตีไลแกญาเอยุคนา2ปาหาตถาธิเปตถาธิเปปาลาโลตีไลเตสิกขะลีเอดิสิกขะลีบลูกาตีไหนเนตยาเลเอดิรอดกากรรมญาปทวียุคอิลักษณะตบอหาปทวีฎัตตบาโกอัสอะเลอะทุงโกตีไลเตญาปทวีฎัตตบาโกตีนยุคกอปอตีนยุคกอเปตองยุคกอปอตองยุคกอเปเอจินยุคปอจินยุคกอเปทุงยุคปอทุงยุคกอเปอองยุคปออองยุคกอเปไกยุคปอไกยุคกอเป็ดเอดีโลผิดไหลผิดไหลผิดไหลเป็ดไหลเนี่ยตีไหลเตญานตีไหลเตเสเอดีสิกขะเลโกบลูตีไหนเนี่ยเตยาเลเอขันธากูโบกาฎัจจี4บาหาเพียงตุเดงาลุเตปีรอผิดเปญเนเตฎัตตบาโกอัสอะเลอะทงโกตีไหลเตญานเอดีญานเลยะตวาเตปกโกจะบีโซโลชิยะปทวีฎัตตบากုံซงกวาบีปทวีฎัตตบากုံซงกวาတော့สุลาตอตาบันผิดกวาบีฎัตตบาโกอัสอะเลอะทงตีไลเตสิกขะลีดีปทวีฎัตตบาก็แลดกาดกมามาเอปทวีฎัตตบาอุซองเตลาတော့เอสุลาตอตาบันลุเออุปเซนกะดกาดกมามาฮ้อเตเอดีတော့สุลาตอตาบันโซราฎัตตบาโกอัสอะเลอะทงโกตีไลเตสิกขะลีหาเดาตบาเดมกะอุดกาดกมะมะกะนะอุอู้ฉองเตลาเดยุคหาเพียปทวีกะอู้ฉองเตลาดอนอกกะอาบ้อแลปาเดตีโซแลปาเดวายงแลปาเดฎัจจีลีบาเบกုံซงตวาดาเบกะนะอุอู้ฉองเตลาเดยุคหมอลุปทวียุคกะอู้ฉองเตลาโลปทวีเยลุเปียวดาอาบ้อแลปาเดตีโซแลปาเดเอวะตีโซแลปาเดวายงแลปาเดฎัจจีลีบาเบกုံซงตวาเดญาณเปกုံซงว่าราตีไล่เตสิกขะเลหาเอดิสิกขะเลหาเพียงตะกะตะกะมามะฎัตตบาโกอัสอะเลอะทงโกตีไล่ปิโซโลชิยะเพียงเอดิปกโกจะรอดุขะเวทนากုံซงตวาเดณียาลียောက်ตวาดอมะสวาพะโกรอมะจิกากายาตริปะทังเวทนาตริปะทังสิทธะตริปะทังเนဒါတဘာကိုအစအလေအဆုံးလေးကိုသိလိုက်တဲ့ညာကစိတ်ဓာတ်သတိပဋ္ဌာန်ရောက်သွားပြီ။ကာယသတိပဋ္ဌာန်ကဝေဒနာသတိပဋ္ဌာန်နာကပြောင်းတယ်။ဝေဒနာတွေကုံဆုံးသွားတော့စိတ်ဓာတ်သတိပဋ္ဌာန်ရောက်တယ်။စိတ်ဓာတ်သတိပဋ္ဌာန်တစ်ချိန်တစ်ခါရာဘူးတဲ့ပုဂ္ဂိုလ်ဘယ်တော့မှအပယ်လေးပါကိုမသိတော့ဘူး။ ਪਰ မတ္တသစ္စာဖြစ်ပြီးဒီယုံနဲ့ဒီနောင်တထတိဖြစ်ပြီးတထတိပြတဲ့လက္ခဏာကိုမြင်ပြီးအဲ့ဒီလိုမြင်လိုက်တဲ့စိတ်ကလေးဘလို့သိနိုင်တဲ့တရားလေ။ဒါတဘာကိုပုံဆုံးအောင်တိုက်လိုက်တဲ့စိတ်ကလေးဟာဖြင့်ဧကပိစသုလာတော်တာဘာလို့ခေါ်တဲ့ဒါတဘာကိုအစအလဲအဆုံးကိုသိလိုက်တဲ့ညာသိလိုက်တဲ့စိတ်ကလေးအဲ့ဒီလိုသိလိုက်တဲ့ပု
งกูจ้ารอแต่การกมามยาตะไทยเน่เน่อเปรีบากาล่นในเน่แต่การกมามยาดากาสุลาตโตตาบานุดัดดาบากูอัศอเลอทงกูตีไล่เตสิกะลีตูกาตีดากาสันตติอนัตตาเวตีเดสันตติอนัตตาสุรากะรอเตนาปอลาโรเตนาจีจอกชอกจีเยลุตียาเดญาเตนาเป็ดตวาระตีเดตองนาปอโรตองนาจีจอกชอกจีตีเดญาตองนาเป็ดตวาระตีเดทงนาปอรทงนาจีดอกชอกจีตีเดนาเอดอกชอกจีเป็ดตวาระแลตีไล่เดอทงอทาลีตีไล่เดสิกขลีเอขันธ์5บายุ่งนา2บาเป็ดတော့มั้ยซอรอวิสัญญายาตัวนี้อ๋องาตีโลชิยะดียุ่งเนดีนันดีโลเวผิดลามาบาล่ะดียุ่งเนดีนันดีโลเวผิดไปดีโลเวเปียมาบาล่ะเอดีโลตีไล่เดญาดกาดกมาญาปฐวีฎาตวาโกอัสอะเลดกาดกมาญาปฐวีฎาตวาโกอัสอะเลอสงโกตีไล่ปิโซโลชิยะเพียงเบร้อมาอเปนี้บาโกมะเซนไนน่อกูปรมาติสสาผิดทวาบิเอดีดาฎาตวาโกกုံซ้องตวาเดสิกလေးဟာဖြင့်ဧကပိစသုလာတော်တာဘာလို့ခေါ်တယ်เอกภิสาเมสิมาตตาบางะลาเลอุ้มแมดกาดกมาญาดัตตะบาโกอัสอะเลอทรงตีไล่เตหากะเอกภิสาสุลาตตาบางะขอเรดัจจี4บาโกนอตินยุกะปอตินยุกะโกอองไตไล่ทาเวตองยุกปอรอตองนาเลโกอองไตไล่ทาเวเตจินยุกปอรอจินนาโกอองไตไล่ทาเวทงยุกปอรอทงนาเลโกอองไตไล่ทาเวเออ่องยุกปอรออ่องนาเลโกอองไตไล่ทาเวก้ายยุกปอรอก้ายทาเลโกอองไตไล่ทาเวจัตถาปอลาတော့จัตถาแลกုံอองไต่ไล่จาเวอยู่สีดาปอลาတော့อยู่สีดาแลกုံอองไต่ไล่จาเวปูราปอတော့ปูราแลกုံอองไต่ไล่จาเวเอราปอတော့เอราแลกုံอองไต่ไล่จาเวลุฏฐาปอတော့ลุฏฐาแลกုံอองไต่ไล่จาเวฎัจจี4บาอีลักษณะတော့ก็กုံเซนอองไต่ไล่เตเอกုံเซนอองไต่ไล่ไปဆိုလို့ရှင်ฎัจจี4บากုံทုံးตွားပြီเอริฎัจจี4บากုံทုံးตွားပြီဆိုလို့ရှိရင်ဖြင့်คุณาสุลาโตဘာကဒါတဘာကိုသိတယ်ညာအဲဓာတ်ကြီး၄ပါးကုံစင်အောင်သိလိုက်တာကမက်စီမာရောက်သွားပြီဓာတ်၃ပါးဓာတ်ကြီး၄ပါးကုံစင်အောင်သိလိုက်ပြီပထဝီဓာတ်ဤလက္ခဏာသဘောလည်းသိပြီအာဘောဤလက္ခဏာသဘောလည်းသိပြီတေဇောဤလက္ခဏာသဘောလည်းသိပြီဝါယောဤလက္ခဏာသဘောလည်းသိပြီဓာတ်ကြီး၄ပါးကုံစင်အောင်သိလိုက်တဲ့ညာကအဲဒါကမက်စီမာသောတာပန်လို့ခေါ်တယ်အဲမက်စီမာသောတာပန်ဆိုတာကဓာတ်ကြီး၄ပါးကိုကုံစင်အောင်သိတဲ့ညာအမြင်အဲစိတ်ကလေးကိုဘယ်လိုသိနိုင်တဲ့တရားလဲအဲတရားဓမ္မများသုလာသောတာပန်လာလို့လာမှသိကြမလားစိတ်ကလေးကိုဘယ်လိုမှသိမသိနိုင်ဘူးအဲ့ဒီတော့ဓာတ်ကြီး၄ပါးကိုကုံစင်အောင်သိလိုက်တဲ့ညာဘယ်လိုသိနိုင်တဲ့တရားလဲအဲ့ဒီတော့တရားဓမ္မများဓာတ်တပါအစအလေအဆုံးကိုသိလိုက်တာကเอกภิสัมเมตโตสุลาตโตตาบาลโขเรฎัจจี4บากုံเซนอองไตไลฐากาเอกภิสัมเมสิมาโตตาบาลโขเรดีโตตาบาลนี่กาดีตบวาเดเนนิพพานโกตวาจินเลยะเรมะตวาจินบุโซเยนัตปีโกเลซูซาไนเนปะมา20โกเลซูซาไนเนบาจ่องซูซาไนเดเลโลดกาดกมาเมเมกุนทุบโพชิยะฎัจจี4บาอีลักขณาตบอดิกုံเซนอองยุ่งนา2ปะตถัตถิผิดปีตถัตถิชุบเดโดသာကုံဆုံးတဲ့နေရာလေးမဖြစ်မပြတ်တဲ့နေရာလေးတည်ငါမက်တွေမက်ပေါက်မရင်နိုင်အောင်ရအဲဒီပုံကိုယ်တရားနိဗ္ဗာန်ကိုဟောနိုင်တယ်အဲ့ဒီတော့ဒကာဒကမများဓာတ်ကြီးဓာတ်ကြီး၄ပါးကုံစင်အောင်သိလိုက်ပြီဆိုလို့ချင်းအောင်ပထဝီဓာတ်ဤအဆုံးအစလည်းသိလိုက်တယ်ညာအာဘောဓာတ်လည်းအစအလည်းအဆုံးကိုသိလိုက်တယ်ညာတေဇောဓာတ်လည်းအစအလည်းအဆုံးကိုသိလိုက်တယ်ညာဝါယောဓာတ်ကိုအစအလည်းအဆုံးကိုသိလိုက်ဓာတ်ကြီးဘာကုန်းတဲ့အောင်သိလိုက်တော့ဓာတ်ဘဘောတွေသိပြီအစအလေအဆုံးကိုသိလိုက်ပြီဆိုရင်ဤကပိသမေတိမာတော်တာဘာလို့ခေါ်တယ်အဲ့ဒီတော်တာဘာနည်းကဘာကမာများဘယ်နဲ့မှအပေမသွားနိုင်တော့ဘူးဓာတ်ကြီးလေးပါလဲကုန်းစင်သွားပြီဓာတ်ဘောဓာတ်ဆောင်နေတာလဲသိပြီအဲ့ဒီတော့သုလာတော်တာဘာကတော့ဓာတ်ကြီးတစ်ပါးကုန်းစင်အောင်သိလိုက်တဲ့ညာကတရားဓမ္မများဓာတ်ကြီးလေးပါပဲသူကကုန်းစင်တာပဲဥပမာပြောရအရင်ပြန်ဒကာဒကမများကွန်ရာသာဘူးကြမှာပေါ့ကွန်ရာသာဘူးတော့ဓာတ်တပါးဟာပြန်ကွန်ရဲ့ကွန်ဒီရဲ့သင်းရဲ့ဆုံးရဲ့စားလိုက်တဲ့အချိန်ကအဲကွန်ကများနေမဲ့ဆိုလို့ရှိရ
ียนเพียงท้องอ่ะอ่านเนี่ยคนลีก็อ่านเนี่ยเสียอ่ะอ่านเนี่ยเวซื้อเนี่ยอ่ะเอออารมณ์เนี่ยยောက်ลาไปสู่รู้จริงคนอ่ะပြောเลยนะเฮ้คนดูโทท้องโทเสียแม้นูก็งาอ่านเนี่ยงาก็อารมณ์เนี่ยยောက်รู้จริงเพียงงาก็แม้หมู่ไล่เลยอုံแม้นูပြောเลยมั้ยอารมณ์เนี่ยยောက်ลาไปสู่รอดกากรรมมาကောင်းတာများနေတော့ကောင်းတာတတ်ပြလိုက်နိုင်မယ်အဲ့ဒါဘာလို့ဇာတဘာပထဝီဇာတဘာကိုအစအလဲအဆုံးကိုပြေးလိုက်တယ်ညာဟာဖြင့်ဓာတ်ကြီးနေပါပဲကုံဆုံးသွားတာလေအဲ့ဓာတ်ကြီးနေပါကုံဆုံးသွားလို့ဣဒရိဇဇူလာတော်တာပါလို့ခေါ်တာအဲ့ဒီတော့တရားဓမ္မများတထိုင်နေနဲ့လည်းအပယ်လို့နိုင်နေအဲတထိုင်နေနဲ့လည်းမေတ္တမတော်တာပါဖြစ်နိုင်နေတထိုင်နေနဲ့လည်းမဟာတော်တာပါညီဖြစ်နိုင်နေအဲ့ဒီတော့ဒီသုလာတော်တာပါမေတ္တမတော်တာပါမေတ္တမတော်တာပါဆိုတာကတော့စားတဲ့ပါမမဟုတ်ဘူးတရားဓမ္မများမေတ္တမတော်တာပါဆိုတာကမဟာတော်တာပါချာနဲ့သုလာတော်တာပါချာကိုစိတ်ကလေးကရောက်သွားလို့အသိပိုသွားလို့အသိစိတ်ကလေးပညာပိုသွားလို့မေတ္တမလို့ခေါ်တာအဲ့ဒီတော့မဟာတော်တာပါချာနဲ့သုလာတော်တာပါချာဟာမေတ္တမလို့ခေါ်လိုက်တာတရားဓမ္မများစားတယ်တော့မေတ္တမလို့ပါမှာမဟုတ်ဘူးသုလာတော်တာပါရဲ့မဟာတော်တာပါရဲ့ဒါပဲပါလိမ့်မယ်အဲ့ဒီတော့တရားဓမ္မများအဲ့ဒီမေတ္တိမာပေါ်တာပါလားအဲဓာတ်တပါးကိုဓာတ်ကြီးနေပါကုန်စင်အောင်သိလိုက်တဲ့ညာအဆုံးအဆုံးလေးသံတတိအနာတာကိုသိတယ်ညာအဆုံးအစာကိုသိလိုက်တဲ့ဒီကလေးအဲ့ဒီတော့ဓာတ်ကြီးနေပါကုန်စင်အောင်သိတော့ယုံယုံနာကိုမြင်လာဘူးဘယ်လိုမြင်လဲပညာပရမကွယ်လာလိမ့်မယ်သမာဓိကလည်းကောင်းလာတော့ခန္ဓာကိုယ်သုံးသာလိုက်ပြီဆိုလို့ရှိရင်ဖြင့်သုလာတော်တာပါအမြင်သုလာတော်တာပါအသိအမြင်ကသံတတိအနာတ္တပဲမြင်တယ်အဲမဟာတော်တာပါသမာဓိကောင်းလာပြီဆိုရင်ခဏိကအနာတ္တမြင်နိုင်မယ်ဘယ်လိုမြင်မလဲတဲ့ဓာတိ၄ပါးအိလက္ခဏာသဘောတည်းအပြင်အဲအသေးစိတ်ကြီးတော့ခဲလုံးများဥပမာလိုပေါ့အဲခဲလုံးများကောင်းလုံးကိုမြောက်တင်လိုက်တဲ့သင်္ကာမြင့်တက်သွားတယ်လို့အဲခန္ဓာကိုယ်မှာလည်းသူသူသာပဲဝေဒနာတစ်ခုဟာဖြင့်အသေးစိတ်ပြီးတော့သိတယ်ညာဘယ်လိုသိတယ်တဲ့နည်းနည်းလေးပြင်လာတယ်တင်းပြီးပြင်လာတယ်ဆိုနာနာသိလိုက်တာပဲသိပြီးပြက်တာပဲအဲ့ဒီတဲ့ပိုတင်လာတယ်သိပြီးပြက်တာပဲအဲ့ဒီတဲ့ပိုတင်လာတယ်သိပြီးပြက်တာပဲအဲ့ဒီတော့ပြည့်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 အနာအပြက်များနဲ့ယုံနာမယ်အဲ့ဒီလိုပြည့်ပြည့်ကလေးအားကိုအသေးစိတ်ပြီးတော့ခဏဖြစ်ခဏပြက်တာကိုမြင်နေမြင်လဲမြင်တော့ယုံနာလို့ပွဲပြီးပြင်းညာလဲပြင်းညာမှန်သေးတယ်ပရမလဲပရမမှန်သေးတယ်ပရမနာလဲနာမှန်သေးတယ်ဩဘယ်လိုမြင်ကြလဲတဲ့မဟာတော်တာဝါနုအသိမဟာတော်တာဝါနုအမြင်ကယုံနာလဲပွဲတယ်ယုတ်ကလဲပြင်းညာယုံအနာတာတို့ကြီးကလဲသတ်သာနေလိမ့်မယ်ပရမထသဘာဝယုတ်ဖောက်ပြနေတာကလဲသတ်သာနေလိမ့်မယ်ပရမထသဘာဝနာကလဲသတ်သာနေလိမ့်မယ်အဲ့ဒီလိုယုံနာကိုပွဲနေမှာခန္ဓာကိုယ်သုံးသာလိုက်တော့ယုတ်သတ္တနာသတ္တပရမတ္ထသဘာဝယုတ်ကသတ္တနေတော့ဩပညာယုတ်ကြီးကလည်းသတ္တပါလားအဲပရမတ္ထသဘာဝယုတ်ဖောက်ပြနေတာကလည်းသတ္တပါလားသိမှုသဘောလေးကလည်းသတ္တပါလားဩခန္ဓာ၅ပါးယုတ်နာ၅ပါးဆိုတာဖောက်ပြနေပါလားနာနေယုတ်နဲ့ပေါင်းထုံလိုက်တဲ့အချိန်ကမှဝေရณะခန္ဓာပါလားအဲဝေရณะခန္ဓာသိညက်ခန္ဓာကသိညာပေးနေပါလားဘယ်လိုပေးနေလဲနာရီပဲကြိုက်တယ်ပဲထုံတယ်ပဲဆိုတာဩငါကဘာလာသံတရတဲ့ကအသွက်ကလာတဲ့အတ္တဒိဋ္ဌိသက္ကာယအသွဲကြီးပါလားဘယ်မှာလဲယုတ်ကလည်းအထောက်ပြန်တာကသူသဘောပါလားနာငါလည်းညှို့စေတာတာကသူသဘောပါလားပညာယုတ်ကြီးအနာတ္တဒုမကြီးကလည်းသူသဘောပါလားယုတ်ကလည်းသတ္တနာငါလည်းသတ္တအထောက်ပြန်နေတဲ့ယုတ်ကလည်းသတ္တပါလားအဲ့ဒီလိုအပိုင်အပြကွဲနေရတဲ့တရားဓမ္မအများမဟာတော်တာပါအများကခဏပြေခဏပြက်တာကိုမြင်နေမြတ်စွာဘုရားကိုယ်တော်မြတ်ကြီးကဘယ်လိုဟောထားလဲတဲ့သတိပဋ္ဌာန်104ပါးကြီးဟောထားတဲ့ကာယဝေဒနာစိတ်ဓာတ်အတ္တမတဲ့ကာယ
ตริปัฏฐานกายานุปัฏฐานาเวทนาตริปัฏฐานเวทนานุปัฏฐานาสิกขาตริปัฏฐานสิกขานุปัฏฐานาธัมมาตริปัฏฐานธัมมานุปัฏฐานากายาตริปัฏฐานกายานุปัฏฐานากาโกตาภาวเวทนาตริปัฏฐานเวทนานุปัฏฐานากาตระราสิกขาตริปัฏฐานสิกขานุปัฏฐานากาอนาคาธัมมาตริปัฏฐานธัมมานุปัฏฐานากายะหันตาเอริโรสกาลกมาญาขันธาโกยุ่งนั้นဖြစ်ပြသဘာဝတစ္ဆာကိုမဟာသောတာပန်ကြီးကခဏိကအနတ္တကိုမြင်ပြီးခန္ဓာကိုယ်ဘောကဖောက်ပြန်လာတဲ့ယုံနာနှစ်ပါးဟာတထတိဖြစ်တထတိဖြစ်ခဏဖြစ်ခဏပြည့်နေတဲ့လက္ခဏာကိုမြင်ပြီးခန္ဓာ၅ပါးယုံနာနှစ်ပါးကိုလည်းမြင်ပြီးခန္ဓာ၅ပါးယုံနာနှစ်ပါးမြင်တော့ယုတ်တာနံသတ္တဝေဒနာတွေကလည်းသတ္တအပိုက်အပြာကွဲနေတော့ပညာပညာမှန်းလည်းသိတယ်ပရမပရမမှန်းလည်းသိတယ်ဩငါမြင်နေတာကပညာယုတ်ကြီးအနတ္တတို့ကြီးပါလားဒီယုတ်ကြီးဟာကဘာမှသိတတ်တဲ့တရားမရှိပါလားမဟာသောတာပန်လို့ထင်ញုံတဲ့တရားတွေမေဃတစ္ဆာပွားများနေပြီဘယ်လိုပွားများနေလဲ။အော်ငါအခုမြင်နေတာအနာတ္တတို့ကြီးပါလားဒီအနာတ္တတို့ကြီးပေါ်မှာဥသိနေတာကအဲဝေရณะခန္ဓာရဲ့သင်ရခန္ဓာရဲ့သင်္ခါရခန္ဓာရဲ့မနောဝိညာဉ်နဲ့ခန္ဓာရဲ့အော်နံခန္ဓာ၄ပါးပါလားခန္ဓာ၅ပါးယုတ်နာ၂ပါးပါလားအဲခန္ဓာ၅ပါးယုတ်နာ၂ပါးဖောက်ပြန်ဖြစ်ပြန်ဒီသဘာဝပါလားငါဆိုတာလည်းမရှိပါလားယုံနာတာရှိပါလားဖြစ်တာပါလားပြက်တာပါလားအဲ့ဒီလိုဖြစ်တာနဲ့ပြက်တာနဲ့မြင်နေပြီအဲ့ဒီလိုဖြစ်တာပြက်တာနဲ့မြင်ယုတ်ကလည်းသတ္တနာငါလည်းသတ္တဝေဒနာတွေကလည်းသတ္တဖြစ်ပြီးဥပါဒယုတ်ချုပ်ပြမယ်ကနဥစိတ်ကလေးကသောတာပန်လို့ကတော့တရားဓမ္မများဝိပဿနာညာအထင်ညာပဲရလိမ့်မယ်ဝိညာဉ်သိပဲရလိမ့်မယ်ဝိပဿနာညာပဲရှိသေးတယ်ပြင်ညာမဖြစ်သေးဘူးအဲ့ဒီတော့သောတာပန်တို့အတိတွေအမြင်တွေကခန္ဓာကိုယ်ပေါ်မှာခဏကအနတ္တခဏဖြစ်ခဏပြတ်တာကိုသိနေပြီယုတ်ကနံကနာကြည်ပြီနံကနာကြည်တော့တရားဓမ္မများခန္ဓာကိုယ်သုံးသပ်လိုက်တော့ခဏကအနတ္တမြင်တော့ကိုဣစ္ဆတသန္ဓံကခဏဖြစ်ခဏပြတ်တာတွေမြင်နေတော့အပြင်ဘက်ကြာပြန်တော့လဲခဏဖြစ်ခဏပြတ်ကိုမြင်နေဘာပဲလို့မြင်နေလဲတဲ့ခဏပြေခဏပြေနေတော့မျက်စိကလည်းမြင်တယ်မြင်ပြီးပြက်တာပဲသိတော့တယ်နားကလည်းကြားပြီးကြားပြီးပြက်တာပဲသိတော့တယ်နာကနှာခေါင်းကလည်းနမ်းပြီးနမ်းပြီးပြက်တာပဲသိတော့တယ်အဲလျှာကလည်းရတာနဲ့ပေါ့ဆောင်လိုက်တဲ့အချိန်ကမှစားပြီးသိလိုက်ပြီးသိပြီးပြက်သွားပဲသိလိုက်တော့တယ်တကား6ပေါက်ကအာယုံ6ပါးဟာပြေခန္ဓာကိုယ်သုံးသပ်လိုက်တော့ခဏပြေခဏပြက်တာတွေမြင်တယ်ခဏခဏပြေခဏပြက်တာမြင်တော့တကား6ပေါက်ကအာယုံ6ပါးဟာဖြင့်ဒကာဒကမများခဏမြင်ခဏပြက်ထားသိပြီခဏကြာခဏပြက်ပြီခဏနံခဏပြက်ပြီခဏစာခဏပြက်ပြီခဏဒီခဏပြက်ပြီခဏဒီခဏပြက်ပြီအဲ့ဒီလိုဖြစ်တာနဲ့ပြက်တာပဲမြင်နေတော့တယ်တလောကလုံးဟာပြက်တာနဲ့ပြက်တာနဲ့လူပြင်းကြီးကြီးလိုက်ကြတော့လေတလောကလုံးဖြစ်တာပဲပြက်တာပဲဒါပဲရှိတော့တယ်အဲနတ်ပြည်ကိုကြီးလိုက်ကြတော့လေဖြစ်တာနဲ့ပြက်တာနဲ့ဒါပဲမြင်တော့တယ်တလောကလုံးဘုံဆုံးမှာဖြစ်ဖြစ်တာပဲပြက်တာပဲဒါမြင်တော့တယ်အဲ့ဒီလိုဖြစ်တာနဲ့ပြက်တာနဲ့တလောကလုံးဟာပြက်ဘုံဆုံးမှာဖြစ်ဖြစ်တာပြက်တာမြင်ပြီးဆိုလို့ရှိရင်ဖြစ်ကာယသတိပဋ္ဌာန်ကာယနုပါဒနာဖြစ်ပြီးဘယ်လိုကာယသတိပဋ္ဌာန်ကာယနုပါဒနာလဲတဲ့ဒါကြကမာအမြင်စင်ကြမှာသိစင်ကြမယ်အမြင်မစင်ကြရင်စိတ်ပဲတော့မှမစင်ကြဘူးအဲ့ဒီတော့ဒါကြကမာသောတာပန်လို့အမြင်သောတာပန်လို့အသိကခန္ဓာကိုယ်ပရမတ္ထသဘာဝယုတ်ခန္ဓာ၅ပါးမြင်ပြီသစ္စာ၄ပါးတရားတော်များကြည့်ရပြီဘယ်လိုသစ္စာ၄ပါးတရားတော်များကြည့်ရသလဲတဲ့ဩခန္ဓာ၅ပါးပရမတ္ထသဘာဝယုတ်သဘာဝနာဖောက်ပြန်လာပြီဆိုရင်ယုတ်နဲ့နာနဲ့တထတိဖြစ်ပါလားတထတိဖြစ်လာတာသူတော်ပါလားသူတော်ဟာပြဲအဲငါရတာတွေ့ကန့်နေတာနာရင်တိုက်တဲ့ထုံနေခြင်းနဲ့ဆိုတာကပင်ညာပါလားပင်ညာလွတ်သွားလိမ့်မယ်ဒကာဒကမများအခုခန္ဓာကိုယ်ပေါ်မှာပင်ညာလွတ်ကြပါလားပင်ညာလွတ်ပြီဆိုရင်တစ်နေ့လုံးထိုင်လို့လည်းဘာမှမဖြစ်တော့ဘူးအဲ့ဒီတော့ပင်ညာမလွတ်ကြလို့ခံနေကြရတာအဲ့ဒီတော့ဒကာဒကမများပင်ညာလိမ့်ညာမခံရနဲ့ယုတ်ကသူ့သဘောနဲ့သူ့ဖောက်ပြနေတာနာလာသူ့သဘောနဲ့သူ့ညှို့နေတာပင်ညာယုတ်ကြီးကလည်းသူ့သဘောနဲ့သူ့ပဲ
ปัญญายุคนี้ก็เลยบามาติดาเตตยาไม่ใช่ผู้ไอ้นี่รอสกาลกมาเนี่ยทิศา4บาเตียรอเนี่ยจี้หาเพียงขันธ์5บาเห็นไล่ได้ตะไยเนี่ยแท้အမှန်လို့ဒီယုတ်ဤဖောက်ပြန်လာတဲ့ဝေဒနာသူသဘောနဲ့သူဖြစ်နေပြီယုတ်ကလည်းသတ္တဉာဏ်ကလည်းသတ္တပညာယုတ်ကြီးကသတ္တပါလားသူသဘောသူအတိတိဆောင်နေတဲ့ယုံနာနှစ်ပါးပါလားအဲ့ဒီလိုဉာဏ်မြင်ရတယ်အဲ့ဒီဉာဏ်မြင်တာကအထင်ဉာဏ်မဲ့ရှိသေးတဲ့ဝိညာဉ်သိလို့ခေါ်တယ်အဲ့ဒါကပညာမဟုတ်သေးဘူးဝိပဿနာဉာဏ်မဲ့ရသေးတယ်အဲ့ဒီတော့သရဂမများခန္ဓာ၅ပါးယုံနာနှစ်ပါးကိုခန္ဓာ၅ပါးတကယ်အစ်စ်မြင်ပြီဆိုရင်နိဗ္ဗာန်ရပါတယ်အဲ့ဒီတော့သရဂမများယုံနာနှစ်ပါးကသစ္စာလေးပါတရားတော်များကြည့်အပ်တယ်ဩဒီယုံနဲ့ဒီနာဖြစ်လာပြီဆိုရင်ဒုက္ခသစ္စာကြီးပါလားဒီယုံနဲ့ဒီနာမဖြစ်လို့ရှိရင်ဒုက္ခပါလားလို့ဒုက္ခမြင်တော့ဒုက္ခမြင်နေဒုက္ခအဆုံးလည်းတွင်းပြီအဲ့ဒီတော့ဒုက္ခဝေဒနာဆိုတာဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့ဒီနှစ်ပါးပဲနာနာခံစားတယ်ဒုက္ခဝေဒနာတွေ့တော့ဒီဒုက္ခဝေဒနာကိုသမာဓိကလည်းကောင်းလာတော့ဒဂရကမများသောတာပန်တို့ကတော့သမာဓိနှစ်ကြာသာလောင်ရလိမ့်မယ်သောတာပန်တို့ကအထင်းညာလို့ခေါ်ရဲ့ဝိညာဉ်တိလို့ခေါ်ရဲ့အဲသောတာပန်ပရမအတိလို့ခေါ်ရဲ့အဲဒါကပရမဆိုတာများစွာပြကိုတော်များကြည့်တာအာဝေဒနာဒီညာလို့ဟောထားတယ်အဲ့ဒီလိုနာန်သိတာကပညာသိမဟုတ်သေးဘူးတရားတကမာများဝိညာဉ်သိလို့ဟောတယ်နာန်သိကိုပညာမဟုတ်သေးဘူးအဲ့ဒီတော့တရားတကမာများသောတာပန်တို့ကအထင်းညာမဲ့ရသေးတယ်ကိုကိုကိုစွဲတဲ့အတ္တဒိဋ္ဌိသက္ကာယအစွဲကြီးဟာကဘာလာစံတရက်တက်ကစွဲထားတဲ့အစွဲကြီးဟာနာနာတယ်ငါတိုက်ကျငါထုံနေငါကျင်နေငါအောင်နေငါကြက်တယ်ငါလာစွဲနေတဲ့အစွဲကြီးထုံလိုက်ပြီးအဲ့လိုကြုံလိုက်တဲ့ပညာစေတသိက်လောသွားပြီအနုတရားပယ်လိုက်ရပြီကျွေးနေတာပညာလုံးလို့ပြောနေတာသရဂမပြဒီပညာလုံးလို့အပေလေးပါပြညာရတာအဲ့ဒီတော့ဒီသတာဘာလို့အမြင်ပေါ်တာဘာလို့အဒီကပရမတ်သာသဘာဝရုပ်သဘာဝနာကိုအဲအနုတရားကြည့်လို့သာပယ်ပါလိုက်ပြီဘယ်လိုပယ်သားလိုက်လဲနာထုံးမှမရှိတော့ဘူးယေကာလည်းသတ်လားနာလားလည်းသတ်လားပညာရင်ကြည့်တာသတ်လားပညာစေတသိက်မရှိတော့ဘူးသေဘဘောကိုဆောင်နေပါလားလို့သဘာဝလက္ခဏာမြင်ပြီးယုံကြတယ်နာမ်သဘာဝမြင်ပြီးဘယ်လိုနည်းနဲ့ကောပထဝီယုတ်ကလည်းသူဘောနဲ့သူပါလားအာဘောယုတ်ကလည်းသူဘောနဲ့သူပါလားသီသောယုတ်ကလည်းသူဘောနဲ့သူပါလားဝါယောယုတ်ကလည်းသူဘောနဲ့သူပါလားသဘောလက္ခဏာကိုမြင်ပြီးဩဒါသဘောဓာတ်ဆောင်နေပါလားပထဝီဓာတ်ကလည်းသူဘောသူဆောင်နေသူနဲ့ယုတ်ကလည်းသူနဲ့သဘာဝသူဆောင်နေတောင်းတဲ့ယုတ်ကလည်းတောင်းတဲ့တောင်းတဲ့သဘောသူဆောင်နေကျင်းနဲ့ယုတ်ကလည်းကျင်းနဲ့သဘောသူဆောင်နေထုံနဲ့ယုတ်ကလည်းထုံနဲ့သဘောသူဆောင်နေအောင်းနဲ့ယုတ်ကလည်းအောင်းနဲ့သဘောသူဆောင်နေတိုက်တဲ့ယုတ်ကလည်းတိုက်တဲ့သဘောသူဆောင်နေကြာကြီးလူကသူ့သဘောသူဆောင်နေတဲ့ယုတ်ပါလားနာငါလည်းယုတ်ဖောက်ပြန်မှပြီမူလေပေါ်ပြီဝေဒနာခံစားနေမှာလားနာငါလည်းသတ်သတ်ပါလားယုတ်ကလည်းသတ်သတ်ပါလားပညာရင်ကြီးကလည်းသတ်သတ်ပါလားအဲ့ဒီအပိုင်အပြားကိုရတဲ့ညာဝဲရတယ်သိရတယ်သိကလေးအဲ့ဒီလိုခန္ဓာကိုယ်ပေါ်မှာယုံနှစ်ပါးသတ္တသိဖြစ်ပါတယ်တရားဓမ္မများခန္ဓာကိုယ်ပေါ်မှာခန္ဓာ၅ပါးယုံနှစ်ပါးမြင်လိုက်ပြီဆိုရင်သိရင်ဖြစ်ခဏိကအနာတာကိုမြင်ပြီးအထင်ရရပြီဒီလိုညာရပြီခန္ဓာကိုယ်ပေါ်မှာခဏပြခဏပြတာမြင်ပြီဓာတ်ကြီးနေပါ၏အာယုံလေးပြုတ်လိုက်တာပထမယုတ်တယ်လာလဲချင်းချင်းချင်းပြတ်သွားတာပဲအာဘောယုတ်တယ်လာလဲခဏပြခဏပြတ်သွားတာပဲသိသောယုတ်တယ်ပြတ်လာလဲခဏပြခဏပြတ်သွားတာပဲဘဝရောယုတ်တယ်ပြတ်လာလဲခဏပြခဏပြတ်သွားတာပဲအဲဒီလိုဓာတ်ကြီးလေးပါ၏ခဏပြခဏပြတ်တာမြင်ပြီခဏိကအနာတာမြင်ပြီအဲဒီလိုခန္ဓာကိုယ်သုံးသပ်လိုက်တော့ခဏိကအနာတာမြင်တော့မြင်လာကိုယ်လည်းတစ်ခဏပြတ်သွားကြမယ်ကြားတာလည်းပြတ်သွားကြမယ်နာနာလည်းပြတ်သွားကြမယ်စားတာလည်းပြတ်သွားကြမယ်ထိတာလည်းပြတ်သွားကြမယ်ဥဒါလည်းပြတ်သွားကြမယ်အဲဒီတော့ဒဂရကမများကာယပရိပဌာန်ကာယ ानु ပါဒနာတဲ့အဲဒီတော့ကာယပရိပဌာန်ကာယ ानु ပါဒနာဆိုတာကတော့သောတာပန်လို့အသိသောတာပန်လို့အမြင်အဲဒီတော့ကာယပရိပဌာန်ဆိုတာဒဂရကမများမဟာသောတာပန်လို့သိတဲ့အသိတွေအမြင်တွေမြင်တာကိုသိလိုက်တယ်ငါမြင်နေငါကြားတယ်လည်းမရှိတော့ဘူးဒဂရကမများမြင်တာနဲ့ပြတ်သွားပြန်ပြီကြားတာနဲ့ပြတ်သွားပြန်ပြီနာနာနဲ့ပြတ်သွားပြန်ပြီစားတာနဲ့ပြတ်သွားပြန်ပြီ
ทีดาเนี่ยเป็ดวาญามีทีดาเนี่ยเป็ดวาญามีไอ้นี่ก็กายตริปทานกายอนุปาทานဖြစ်ပြီးตโลกาลงผิดฐานเนี่ยผิดฐานเนี่ยเนี่ยไอ้นี่ก็ผิดฐานเนี่ยผิดฐานเนี่ยเนาะตมถวิปัตตนาเด้ตมาธิปัญญาเด้ดกาธรรมะญาตมาธิปัญญาဆိုတာก็တော့ดกาธรรมะญาโพฏฐานတို့ကသီလရဲ့ตมาธิရဲ့ปัญญาရဲ့ဖြစ်ပြီးဘယ်လိုသီလตมาธิปัญญาဖြစ်တယ်လဲအိန္ဒရိယသံဝရသီလလည်းလုံးမင်းငါမြင်နေမရှိတော့ဘူးငါကြားတယ်မရှိတော့ဘူးငါနာနဲ့မရှိတော့ဘူးငါစားတယ်မရှိတော့ဘူးငါထိတယ်မရှိတော့ဘူးငါသိတယ်မရှိတော့ဘူးဘာကြောင့်ဒီလိုမသိတယ်မရှိတယ်လဲဆိုရင်ဒကာဒကမများသီလသမာဓိပညာဖြစ်ပြီးဘယ်လိုသီလသမာဓိပညာဖြစ်တယ်လဲတဲ့မြင်တာလေးကိုသိုံနဲ့သိလိုက်တဲ့မြင်တာပြက်တာသိလိုက်တဲ့မြင်တာလေးသိလိုက်တာကသမာဓိကိုခေါ်တယ်သမထလို့ခေါ်တယ်မြင်တာလေးသိလိုက်တာကသမာဓိပြက်တာလေးသိလိုက်တာကဝိပဿနာလို့ခေါ်တယ်ကြားတာလေးသိလိုက်တာကသမာဓိလို့ခေါ်တယ်ကြားတာလေးပြက်တာသိလိုက်တာကဝိပဿနာခေါ်တယ်နာနာလေးသိလိုက်တာကသမာဓိလို့ခေါ်တယ်နာနာပြက်သွားတာသိလိုက်တာကဝိပဿနာခေါ်တယ်စားတာလေးသိလိုက်တာကသမာဓိလို့ခေါ်တယ်စားတာပြက်သွားတာသိလိုက်တာကဝိပဿနာခေါ်တယ်ထိတာလေးသိလိုက်တာကသမာဓိလို့ခေါ်တယ်ထိစိတ်ထိတာလေးပြက်သွားတာကဝိပဿနာလို့ခေါ်တယ်သိစိတ်ကလေးသိလိုက်တာကသမာဓိလို့ခေါ်တယ်သိစိတ်ကလေးပြက်သွားတာကဝိပဿနာလို့ခေါ်တယ်သမာဓိနဲ့ပညာဟောသမာဓိနဲ့ပညာနဲ့လာလေအောင်မယ်သမာဓိနဲ့ပညာတဲ့ဉာဏ်သာလေးသိလိုက်တာကသမာဓိလို့ခေါ်တယ်ပြက်တာလေးသိလိုက်တာကပညာပဲအဲကြားတာလေးသိလိုက်တာကသမာဓိလို့ခေါ်တယ်ကြားတာလေးပြက်သွားတာသိလိုက်တာကဝိဇ္ဇာဉာဏ်ပညာနာနာလေးသိလိုက်တာကသမာဓိလို့ခေါ်တယ်နာနာလေးပြက်သွားတာသိလိုက်တာကပညာဝိဇ္ဇာဉာဏ်သာရာလေးသိလိုက်တာကသမာဓိလို့ခေါ်တယ်သာရာပြက်သွားတာသိလိုက်တာကဝိဇ္ဇာဉာဏ်ပညာထီရာလေးသိလိုက်တာကသမာဓိကိုခေါ်တယ်ထီရာလေးပြတ်သွားတာကဝိဇ္ဇာဉာဏ်ပညာသိစိတ်ကလေးသိလိုက်တာကသမာဓိကိုခေါ်တယ်သိစိတ်ကလေးပြတ်သွားတာသိလိုက်တာကဝိဇ္ဇာဉာဏ်ပညာအဲ့ဒီတော့တကား၆ပါးကအာယုံ၆ပါးကမြင်တာနဲ့လည်းပြတ်သွားပြီးကြားတာနဲ့လည်းပြတ်သွားပြီးနားနာနဲ့လည်းပြတ်သွားပြီးစားတာနဲ့လည်းပြတ်သွားပြီးထီရာနဲ့လည်းပြတ်သွားပြီးအဲ့ဒီတော့ဒီလိုဖြစ်တာပဲပြတ်တာပဲတလောကလုံးဟာဖြစ်ဖြစ်တာနဲ့ပြတ်တာနဲ့ဒါပဲမြင်နေတော့တဲ့တရားဒကမများငါမြင်နေလည်းမရှိတော့ဘူးမြင်ပြီးပြက်သွားတာပဲသိတော့ပြက်တာပဲပြီးပြီးတော့တယ်နဲ့ကြားတာနဲ့လည်းပြက်တာပဲနာနာနဲ့လည်းပြက်တာပဲစားတာနဲ့လည်းပြက်တာပဲဖြစ်တာနဲ့ပြက်တာနဲ့အဲ့ဒါကာယတိပ္ပာကာယနုပါဒနာဖြစ်ပြီးသောတာပန်တို့အစီသောတာပန်တို့အမြင်လို့ခေါ်တယ်အဲ့သောတာပန်တို့ကတော့တရားဒကမများတလုံးကလုံးဟာဖြစ်တာနဲ့ပြက်တာနဲ့မြတ်စွာဘုရားထားတကယ်တဲ့သတိပဋ္ဌာန်တရား၄ပါးရှိတာပဲမဟုတ်လားဒကာဒကမများအဲ့ဒီတော့ကာယသတိပဋ္ဌာန်ကာယ ानु ပါဒနာသောတာပန်ဝေဒနာသတိပဋ္ဌာန်ဝေဒနာ ानु ပါဒနာကသရဂံစိတ်တာသတိပဋ္ဌာန်စိတ်တာ ानु ပါဒနာကအနာဂံယေဓမ္မသတိပဋ္ဌာန်ဓမ္မ ानु ပါဒနာကယဟန္တာအဲ့ဒီတော့ဒကာဒကမများတလောကလုံးဟာဖြင့်ဖြစ်တာနဲ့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 ဒါပဲမြင်နေတော့သောတာပန်လို့ကကာယသတိပဋ္ဌာန်ကကာယ ानु ပါဒနာဖြစ်ပြီးဘလဘွားဝိပါဒနာမှန်စွာဖြစ်ပြီးဘလဘွားဝိပါဒနာဆိုတာမြင်တာနဲ့ပြည့်ပြီးတလောကလုံးဟာဖြင့်မြင်ငါမြင်နဲ့ငါကြတယ်ငါနာနဲ့ငါစားတယ်ငါထိတယ်ငါသိတယ်ဆိုတာမရှိတော့ဘူးအဲ့ဒီတော့ဒကာဒကမများငါလုံးဝပြုတ်သွားပြီအဲ့ငါလုံးဝပြုတ်သွားပြီဖြစ်တာပဲဖြစ်တာပဲယုံနာမယ်တော်ရဲအဲ့ဒီတော့ဒကာဒကမများသောတာပန်တို့အတိကတော့အထင်းဉာဏ်ဝေဉာဏ်သိလို့ခေါ်တယ်အဲ့ဒီဝေဉာဏ်သိဆိုတာဉာဏ်သိလို့ခေါ်တယ်ဝေဒနာဖြစ်တာပြက်တာခဏဖြစ်ခဏပြက်သိတာကနာနာသိတာအဲ့ဒါကဉာဏ်သိမို့လို့ဝေဉာဏ်သိလို့ခေါ်တယ်သိညာသိရဲ့ဝေဉာဏ်သိရဲ့ပညာသိရဲ့အတိသုံးမျိုးရှိတယ်အဲ့ဒီတော့အောက်သောတာပန်ရဲ့တရားခံရဲ့ဝိပဿနာဉာဏ်ပဲရအောင်ပဲပညာမဖြစ်သေးဘူးဒကာဒကမများအခုဒကာဒကမများစာရီကိုကြည့်နေပြီသာသိနဲ့ပညာမြင်ပညာမသိကြနဲ့ခန္ဓာကိုယ်သောတာပန်ဤတောင်းမှဝိညာဉ်သိရှိသေးတယ်။သရဂံတောင်းမှအဲဝိပဿနာညာမဲ့ရသေးတဲ့ပညာမဖြစ်ဘူး။အနာဂံဤကြမှပညာမြင်ပညာသိနိုင်တဲ့တရားတွေ။အဲဒီတော့ဒကာဒကမများသောတာပန်တို့ကကာယသတိပဋ္ဌာန်ကာယ ानु ပါဒနာဝါသရဂံတို့ကအဲဝေဒနာသတိပဋ္ဌာန်ဝေဒနာ ानु ပါဒနာသောတာပန်တို့အမြင်သောတာပန်တို့အသိကသလောကလုံးဖြစ်တာနဲ့
င်ပြက်ထားနေပဲဒါပဲရှိတော့တယ်နတ်ပြည်ကိုကြည့်လိုက်ပြန်လဲပြင်လိုက်ပြက်လိုက်ပြင်လိုက်ပြက်လိုက်နတ်ပြည်ကိုလည်းအဲဖြစ်တာပြက်တာပဲလူလောကကြီးလည်းဖြစ်တာပြက်တာပဲသမောတာလုံးဖြစ်တာနဲ့ပြက်တာတဲ့ယုံနာတို့ဤဖြစ်တာပြက်တာပဲရှိနေတော့တယ်အဲ့ဒီတော့နာဟာဖြစ်ခွင့်မရတော့ဘူးဖြစ်ပြီးရင်ပြက်သွားတာပဲရှိနေတော့တယ်အဲ့တော့ယုံနာတို့ဤတထတိဖြစ်တထတိပြက်တဲ့သဘောတရားလေးတွေ့ပြီးနာအာယုံမှသိပြီအဲ့ဒီတော့ဒဂရမများသောတာပန်တို့ကတော့အထင်ညာဝိညာဉ်သေးလို့ခေါ်တယ်ဝိပဿနာညာလို့ခေါ်တယ်အဲဖြစ်တာပဲဖြစ်တာပဲပြီးတော့လေငါဆိုတာမရှိတော့ဘူးငါနာတယ်ငါကြိုက်တယ်ငါထုံတယ်ငါကျင်တယ်ဝေဒနာတွေပေါ်လာလဲဖြစ်တာပဲဖြစ်တာပဲပြီးတော့လေငါနာတယ်ငါကြိုက်တယ်ငါထုံတယ်ငါကျင်တယ်ငါအောင့်တယ်ငါကြက်တယ်ငါပူတယ်ငါအေးတယ်ငါလှုပ်တယ်ငါရွာတယ်မရှိတော့ဘူးဘယ်ရှိတော့မလဲငါဆိုတာလုံးဝမရှိတော့ဘူးသက်ကာယဒိဋ္ဌိအစွဲကြီးပြုတ်သွားပြီယုံနာပဲမြင်နေပြီယုံနာအမှန်မြင်အမှန်သိလိမ့်မယ်အမှန်မြင်မှအမှန်သိနိုင်တဲ့တရားတွေတရားဒဂမများအဲ့ဒီတော့သောတာပန်လို့အတိသောတာပန်လို့အမြင်ကဝိညာဉ်သိလို့ခေါ်တဲ့ပညာသိမဟုတ်သေးဘူးအဲ့ဒီတော့သောတာပန်လို့အတိသောတာပန်လို့ကတော့ပမာတိကတော့နှစ်ကြာသားလောက်ယူရတယ်မြတ်စွာဘုရားကိုတော်မြတ်ကြီးကရုပ်ရဲ့နာမ်ပြက်လို့ဒီလိုဟောတာတဲ့အဲ့ဒီတော့တရားဒဂမများသောတာပန်ကဝိညာဉ်သိနာမ်ပြက်လို့ခေါ်တယ်အဲ့သဘာဝတို့ကရုပ်ပြက်အမြင်လေးအောင်မယ်ဘယ်လိုမြင်မလဲတဲ့ဒုက္ခဝေဒနာဒုက္ခဝေဒနာရှိတယ်တရားဓမ္မများအနန္တရားဟာဖြင့်ဒုက္ခဝေဒနာတော့မခံစားခြင်းဘူးဒုက္ခဝေဒနာတော့တလတ်စားကြည့်ခံစားနေတယ်ဘယ်ဒုက္ခဝေဒနာလဲတဲ့အာယုံ၆ပါးနောက်လိုက်ပြီးတော့မျက်စိအာယုံနေနာအာယုံနေနှာခေါင်းအာယုံနေပါးစပ်အာယုံနေကိုယ်အတွေ့အာယုံနေမနောအာယုံနေဒီအာယုံနေနောက်ကိုတလတ်စားကြည့်လိုက်ပြီးတော့ခံစားနေတာကဒုက္ခဝေဒနာခေါ်တယ်ဝေဒနာဝေဒနာမှန်သိလို့ရှိရင်နိဗ္ဗာန်မျက်မှောင်ပြုနိုင်တယ်အဲ့ဒီတော့အဲသောတာပန်လို့ကတော့ပရမတ္ထသဘာဝယုတ်ကိုတရားဓမ္မများဖြစ်စွာလေးပါပိုင်းနိုင်တယ်ခန္ဓာ၅ပါးမြင်ပြီးတရားကတော့ယုတ်ချက်ကိုမြင်လိမ့်အောင်ပဲအဲဘယ်လိုမြင်မလဲတဲ့သောတာပန်တို့သမာဓိကနှစ်ကြာသားတရားကတော့သမာဓိက၄ကြာသားလောက်ယူရလိမ့်မယ်တရားကတော့မြတ်စွာဘုရားကိုတော်များကြည့်တာတချို့ကတော့ဘယ်လိုပြောလေပြောတာရှိလားတို့ကတော့စိတ်တာသတိပထမပဲလို့အဲ့ဒီလိုပြောလေပြောတာရှိတယ်စိတ်ကလေးကိုဘလို့ရှုနိုင်တဲ့တရားလေအနာဂါမီကြာမှစိတ်ကလေးစိတ်ကိုနိုင်တာအနာဂါမီကြာမှစိတ်ကိုနိုင်တဲ့တရားတွေစိတ်တာသတိပထမစိတ်တာဥပဒနာဖြစ်တယ်အဲ့ဒီတော့သောတာပန်ကအထင်ညာဝိညာဉ်လေးခေါ်တယ်သရဂံတော်ကရုပ်ရဲ့ကြည့်မြင်ရလေအုံးမယ်ဘယ်နံပြည့်ရုပ်ရဲ့တဲ့နံကနရုပ်ကနာတဲ့မြတ်စွာဘုရားဟောထားတဲ့အဲ့ဒီတော့ဒကာဒကမများနံပြည့်ဆိုတာပရမပြည့်လို့ခေါ်တယ်ရုပ်ပြဆိုတာပညာအသင်အနာတတုံးကြီးကိုပြတ်ကြရလေဩမဲအဲ့ဒီတော့အဲသရာဂန်တို့ကသမာဓိလေးချက်သားလောက်ရလာပြီဆိုတော့အတမာဓိကောင်းတော့ခန္ဓာကိုယ်ကြီးကိုမြင်ရရလေဩမဲဒီပညာယုတ်ကြီးဟာဘယ်လိုမြင်ရမလဲတဲ့ယဉ်ညွတ်လေးဆိုင်ခဲကြီးလို့သူပွက်နေတာမြင်ရလေမယ်ခန္ဓာတကြီးဟာဆယ်ရဲ့ဆငါရဲ့ထားတဲ့မသားကြီးလို့မျက်စိကြီးတွေကလည်းယုတ်ကြလို့ဗိုက်ကြီးကလည်းထောင်းလို့သွေးတွေပြီးပြီးယုတ်ကြလို့ဒီလိုမြင်ရလေမယ်ခန္ဓာတကြီးဟာအနာသွေးအနာဟောင်းများလို့ပိုးလောက်တဲ့တစ်ဖြစ်ဖြစ်နဲ့နားကကပတိနားကကြားကြလို့ပိုးလောက်တဲ့စားနေကြလို့မြင်ကြရလေမယ်ခန္ဓာတကြီးမိလေးလောင်ကျွမ်းပြီးတော့တဟောင်းဟောင်းနဲ့မိဘများလှော့လိုက်ကြလို့ခန္ဓာတကြီးလောင်ကျွမ်းနေတာလည်းမြင်ရလေမယ်ဓာတ်ကြီးလေးပါးဟာပြည့်ပထဝီဓာတ်ကတက်လိုက်အာဘောဓာတ်ကတက်လိုက်တေဇောဓာတ်ကတက်လိုက်ဝါယောဓာတ်ကတက်လိုက်နဲ့ဓာတ်ကြီးလေးပါးကပြညာယုတ်ကြီးဟာပြည့်နဲ့တော်တော်ကြာမိလေးလာလိုက်ဟုံးဟုံးနဲ့လောင်လာလိုက်တော့ကြခန္ဓာတတ်ကြီးဖြီးဆိုပွားပြီးတော့မျက်စိကြီးတွေကလိုယုတ်ကြမိုင်းကြီးတွေကဖောင်းပြီးတော့အဲဒီလိုမြင်နေကြရလိမ့်မယ်ရုပ်ရဲ့ကြီးမြင်ပြီတချို့တရားဌာနတွေမှာဘယ်လိုပြောကြလဲတဲ့အဲနာမ်ပြည့်ရုပ်ပြည့်လို့ညသွားဘုရားကိုယ်တော်မြတ်ကြီးကဟောထားပါလျက်နဲ့သမထဝိပဿနာလို့ဟောထားပါလျက်သားနဲ့ဒီပညာယုတ်ကြီးပုံပြတ်တာမြင်လို့ဆိုဒါကပညာတွေပယ်လိုက်တယ်မဟုတ်ဘူးတဲ့အဲ့ဒါပရမတ်နဲ့ပညာနဲ့မသိလို့ဒကာဓမ္မများပယ်ခိုင်းလိုက်တာအတိတ်ကာလတုန်းကနာမ်ကမ္မထာယုတ်ကမ္မထာနာထာနာရှိတယ်အတိတ်ကာလတုန်းကအာတုကအာတုဘကမ္မထာရှုလာတဲ့ပုဂ္ဂိုလ်အခုပရိပါဒနမိတ်တရားထိုင်လိုက်တော့အာတုဘယုတ်ကြီးပေါ်လာတယ်အတိတ်ကာလတုန်းကနာမ်ကမ္မထာရှုလာတဲ့ပုဂ္ဂိုလ်ကြတော့ဝိမလာရင်းမြင်ရတယ်အဲ့ဒီတော့နာမ်ကမ္မထာယုတ်ကမ္မထာဒီနာထာနာရှိတယ်ဒီယုံနဲ့ဒီနာနှစ်ထာနာပဲရှိတယ်အဲ့ဒီတော့ဒကာဒကမများနာမ်ကမ္မထာကနာမ်ဖြစ်ပြက်ကနာကြည့်ပြီးယုတ်ကိုကူရတယ်
ยุคเพียรยุคนาจินตินาเพียรเพียรปุยะเดอติกาลาโรงาปริภาคานมัยเถเอรีโดตยาฐานะดิมาญินนาริโกเปไลเตเมสวะปยาโกโรเมจิกาญินนาเลปรมาเพเตยาราเลปรมาเพนันนาเลปรมาเพสาราเลปรมาเพทีราเลปรมาเพทีราเลปรมาเพเดตะราชาวปังกาอายุชาวปากาเพญินนาเลตยาเวจาราเลตยาเวนันนาเลตยาเวสาราเลตยาเวทีราเลตยาเวทีราเลตยาเวตะราชาวปังกาอายุชาวปากาเพอะกုံลงตยาจิญินมาเลตาเนปัญญาติเปไลโซดปริภาคานมัยอติกาลาตรงอนัตตาลักษณะชุลาเดอัตตุวาสมถะชุลาเดปုพพออะกุอัตตุวาสมถะปอลาတော့ဓာရီကပညာတိပယ်လိုက်ပရမတ်ကိုအထင်ကြီးနေပရမတ်သာမီအတ္တဒိဋ္ဌိသက်ကာယအစွဲဖြစ်ပြီးပရမဉ္စပညာနဲ့နှစ်ခုစာနေတာကိုမသိဘူးပညာပရမလည်းမကွဲဘူးပညာပရမတွဲပြီးတော့သိရမှာသမုဒိသစ္စာပရမသစ္စာနဲ့နဲ့တွဲစီရလိမ့်မယ်သမုဒိသစ္စာကိုလည်းသိရပရမသစ္စာကိုလည်းသိရအဲ့ဒီတော့ပညာကိုပယ်လို့လာတော့ပရမပယ်တော့မှာမပေါ့ဘူးအဲ့ဒီတော့ဒဂရကမများသောတာပန်တော့အထင်ညာဝိညာဉ်သိလို့ဟောတယ်ရာဂံတော့ရုပ်ပြည့်မြင်ရလေဥမေနံပြည့်ရုပ်ပြည့်လို့များစွာဘုရားဟောထားတယ်အဲ့ဒီတော့နံကနာခြေသွားတော့ရုပ်ကိုကိုးပြီးရုပ်ကရုပ်ကနာခြေရင်နံကိုကိုးတယ်အဲ့ဒီတော့အတိတ်ကာလတုန်းကပရိဘာဂနမိတ်ဆိုတာကပါရတယ်အတိတ်ကယုတ်ကမထန်ရှုလာရင်အခုရုပ်ကိုမြင်ရတယ်အတိတ်ကာလနံကမထန်ရှုလာတော့အခုပြစ္ဆုတ်ပံကာလနံလို့အရင်မြင်ရတယ်နံကနာခြေပြီးရုပ်ကိုကိုးရတယ်ယုတ်ကနာခြေပြီးနံကိုကိုးရတယ်ယုံနာနှစ်ပါးသုံးချုံမှနိဗ္ဗာန်သွားနိုင်ရဲ့အနုမောတချို့ကတော့ပြောတယ်ပြောတာရှိတယ်တို့ကတော့စိတ်အနုပါဒနာပဲတဲ့ပြောနေပြောတာရှိကြတဲ့စိတ်ကလေးကိုဘယ်လိုရှုလို့ရလဲတဲ့နာနဲ့ယုံနဲ့ဟာပြဲယုတ်ကိုအမြဲပြုပြီးမှရှုနိုင်တယ်တရားတွေတို့ကတော့စိတ်အနုပါဒနာယဉ်ကျေးရှုတဲ့ပုံပေါ်ကြတော့ယုတ်ကိုမြေပြီးတော့ရှုရတယ်တရားတွေနာဆိုတာကဘယ်လိုမှရှုနိုင်တဲ့တရားမဟုတ်ဘူးဘုရားဓမ္မများဒီလူပြည့်ကြီးမှာထားတခဲတာကကာယဝေဒနာစိတ်ကြဓမ္မကာယတိပဋ္ဌာန်ဝေဒနာတိပဋ္ဌာန်စိတ်ကြတိပဋ္ဌာန်ဓမ္မတိပဋ္ဌာန်ဒီလူပြည့်ကြီးမှာကာယတိပဋ္ဌာန်တရားယုတ်ဝေဒနာရှုမှာဒါလေညာညာတရားရကြမယ်စိတ်ဓာတ်တိပဋ္ဌာန်ဆိုတာကနတ်ပြည်မှာရှုတဲ့တရားတွေနတ်ပြည်ဆိုတာယုတ်ဝေဒနာကမရှိဘူးနာဝေဒနာရှိတယ်လူပြည့်မှာယုတ်ဝေဒနာကကျမ်းတယ်အဲ့ဒီတော့လူပြည့်မှာကာယတိပဋ္ဌာန်ဝေဒနာတိပဋ္ဌာန်စိတ်ဓာတ်တိပဋ္ဌာန်ဓမ္မတိပဋ္ဌာန်ညာစွာဘုရားကိုယ်တော်မြတ်ကြီးကတိပဋ္ဌာန်တရားလေးပါတရားတော်မြတ်ကြီးထားခဲ့တဲ့အဲ့ဒီတော့နာမ်ပြည့်ယုတ်ပြည့်တဲ့ညာစွာဘုရားဟောထားတဲ့အဲ့ဒီတော့သရဂံလောကသမာဓိကလည်းလေးချာတလောင်ရလာတော့ဒဂရကမများခန္ဓာတကြီးပုံပြက်ပြီပညာယုတ်ကြီးပုံပြက်ပြီအဲ့ဒီတော့ဒဂရကမများစားတဲ့မှာတော့သရဂံများဟာဖြင့်ကာမကိလေသာခေါင်းပါတယ်လို့အဲ့ဒီလိုစားတဲ့ကပြောတယ်ဘယ်လိုမြင်လို့ဘယ်လိုသိလို့ခေါင်းပါတာတော့ဒီလိုမေးလိုက်လို့ရှင်ပရမမှာကြောက်တိုက်လိုက်လိမ့်မယ်အဲ့ဒီတော့ကောတာပန်ကနာမ်ပြည့်ကိုခေါ်တယ်။ကောသရဂံကယုတ်ပြည့်ကိုမြင်ရလေအောင်မဲ့အဲသရဂံတို့ကတော့အဲဘယ်လိုဟာကိလေသာရှိကြလဲကဂျူတဲ့ဒုက္ခဝေဒနာကိုစွဲနေတဲ့အစွဲတွေဖြူနေပြီးချိုးနေပြီးလာတယ်ပဲဝါတယ်ပဲဒါပဲကိလေသာအာယုန်လေသရဂံတို့ကအဲ့ဒီဖြူတာတွေချောတာတွေလှတာတွေကိုမြင်နေတာသိနေတာအဲ့ဒီဖြူတာချောတာကိုပုံပြက်နေမယ်ပညာယုတ်ကြီးပုံပြက်တော်မှာဒါကမှဖြူတာလည်းမတွေ့တော့ဘူးမဲတာလည်းမတွေ့တော့ဘူးအပုပ်အတော်ကြီးတွေ့ပြီအပုပ်အတော်ကြီးတွေ့တော့မှအဲစားတယ်မှာတော့သရဂံတို့ဟာဖြင့်ကာမကိလေသာခေါင်းပါတယ်အဲ့ဒီလိုပြောတယ်အဲ့ဒီတော့ဘာမြင်လို့ဘာသိလို့ခေါင်းပါရမလဲအမှန်မြင်ရင်အမှန်သိရမယ်အမှန်မြင်မှအမှန်သိကြမှာအမှန်မှမမြင်အမှန်မသိကြမသိမသိကြဘူးအဲ့ဒီတော့ဒကာဒကာမများအောင်နှမမှာဖြင့်ဝိပဿနာညာမဲ့ရှိနေတယ်ပညာမဖြစ်သေးဘူးနံပြည့်ရုပ်ပြည့်ပဲမြင်နေအောင်မယ်သရဂံတို့ကပညာရုပ်အနာတ္တတို့ကိုပုံပြည့်ရမှာအဲ့ဒီတော့တလောကလုံးဟာပြန်အယုံစုပြီးဖယုံဖယဲ့ကြီးပဲမြင်နေတော့တယ်တလောကလုံးဟာပြန်အပုပ်အတော်ကြီးပဲအယုံဒီကောင်းကြိုက်ကြီးတလောကလုံးဟာသွားနေတော့တယ်ဒါပဲမြင်နေရတော့တယ်အဲ့ဒီလိုမြင်နေတော့ဒကာဒကမများစားတဲ့မှာတော့ကာမကိလေသာခေါင်းပါတယ်လို့အဲ့ဒီလိုဟောထားတယ်အဲ့ဒီတော့ဘာမြင်လို့ဘာသိလို့ခေါင်းပါတာတော့အဲ့ဒီတော့အဲဒကာဒကမများပညာယုတ်သံဌာနာပညာယုတ်ကြီးဟာပြန်နေမအိယာညမအိယာတလောကလုံးမပုံပြည့်ကြည့်ရင်ကိုခင်မွန်လေးကြည့်လိုက်ပြန်တော့လဲဆယ်ငါးရက်ထားတယ်မသားကြီးလ
ลอมิสิจีนี่ก็เลยยุ่งจ๋าลอบัญชีก็เลยพองลอไม่จิเวมนาตาจีดีโลเวมีนี่เลยเอดีโลมีนี่ก็สกาลกมามะเสยะฉะงาเยถ้าแต่มตาจีดีมตาจีเนี่ยชินต้วยลอนี่ไหนมามะล่ะอะมานี่เนาะอะมาตีไหนเนี่ยเตยาดิเอดีโลอะมามามะเนี่ยอะมาเบยတော့มาไม่ดีโหสกาลกมามะก็ตาบ้างล่ะเอนามเป็ดโหขอเรตระกันก็ยกเป็ดโหยกเป็ดกูเนี่ยလေเนี่ยตลอดกาลโผ่งแจ่มนี่นี่เว้ยไอ้นี่เนี่ยนี่ดากะตะโจกาปัญญาปรมาไม่กล้วยတော့ဓာรีกาปัญญาดีเว้ยเปไล่โหลไอ้นี่โหลไข่เนี่ยไอ้นี่တော့ตะกาตะกะมาญาญตัวพญาโกโหญาจีรายกเป็ดนามเป็ดโหลดีโหลฮ้อท่าเด้เบโหลเนี่ยนี่ดาเนี่ยมีนากาวิปัตนาเนี่ยนากิเลสาเนี่ยนาบ่ฮู้กิเลสาอเนี่ยนาปูดาเว้ยช่อดาเว้ยด่าดาเว้ยว่าดาเว้ยเป็นดาเว้ยด่าเนี่ยนี่ดากากิเลสาอเนี่ยปัญญาอเมียนปัญญาสิอะทุญญ์นี่ดาก็วิปัตตนาอเมียนปုံแยกเมียนดากิเลสาท้องบาเรเออะคุญญ์นี่ดาก็ปัญญาอเมียนมโหกูวิปัตตนาอเมียนปรมะอเมียนปုံแยกกูเมียนดานามแยกเมียนเนยุบแยกเมียนเนเอดีတော့ขันธากูนี่ฮะตโลกาลงมาตะนาธรรมะเนี่ยปုံแยกนี่เมียนนี่တော့ကိုကြီးခင်မွန်လဲကြည်လာကြတော့လဲပုံပြက်ကြီးအယိုးကြီးနင်းနေတော့ဒီအယိုးကြီးနာရှင်တွဲလို့နေနိုင်ပါဦးမလားအဲအမှန်မြင်လို့အမှန်သိတာအမှန်ခေါင်းပါတာသူသာမြင်ရင်ကိလေသာတုံးကြီးပဲဝါရာမြင်ရင်ကိလေသာတုံးကြီးပဲချောရာတွေစတာတွေမြင်နေရင်ကိလေသာကုန်ပါမလားသာဓမ္မမြာအဲဝိပဿနာဉာဏ်မြင်မှာဝိပဿနာပရမအဉ္စမြင်မှာပညာနဲ့ပရမနဲ့တွဲနေရလဲမသိကြဘူးအဲ့ဒီတော့ပညာပရမကိုအခုတချို့ယောဂီပုံကိုယ်တဲ့ဓာရီကပညာတိပယ်လိုက်လို့အဲပညာပယ်လို့ကြည်ရင်ပြန်ပရမပယ်တော့မှာမပေါ့ဘူးအဲ့ဒီတော့ဥပမာလေးပြောရရင်ပြန်သာဓမ္မမြာပရမပညာကိုပယ်တဲ့ပုံကိုယ်ကြတော့ပရမပယ်တော့မှာမပေါ့နိုင်တော့ဘူးပညာသမဏကုစားပြီးတော့သိနေဖို့အရင်ကြည့်တယ်အဲသုံးလုံးဆရာတော်ဘုရားကြီးနေထားတာရှိတာပဲပညာပရမသိဒီမှန်လို့မဆိုရပညာပရမကွဲဒီမှန်လို့မဆိုရတဲ့ပညာပရမတွဲသိလို့မှမြင်ရတဲ့အဲဒီလိုဆိုထားတယ်အဲဒီတော့ပညာလက်ပညာမှမသိဘူးပရမလက်ပရမမှမသိဘူးမြင်တာဒီတရားမဟုတ်ဘူးပယ်လိုက်တာကပညာတွေဆိုတော့အဲဒီတော့တရားပယ်တော့မှမရဘူးအဲဒီတော့ပညာကိုပယ်တဲ့ပုံပေါ်ကြတော့ဥပမာလေးပြောရရင်ဖြင့်တရားဓမ္မများကျဲ့ဦးလေးတလုံးပြုတ်လိုက်မယ်တရားဓမ္မများကျဲ့ဦးလေးတလုံးပြုတ်လိုက်တော့အဖုံကြီးစားလိုက်ပြီဆိုလို့ရှင်းရင်ဖြင့်သဖုံဆူလိုက်မယ်အကားကိုစားလို့ရှင်းရင်ဖြင့်ထိတ်မှလည်းမဟုတ်ဘူးပါတနာနာမဲ့တွေ့လိုက်မယ်အနှစ်ကလေးစားရမှထိတ်လေဆိုတဲ့သဘောတွေတွေ့လိုက်မယ်အဲ့ဒီတော့ဘယ်ဦးစားခြင်းလို့အနှစ်ကလေးပရမတ္ထသဘာဝယုတ်ကိုပေါက်အောင်ဆိုရင်ဖြင့်တရားဓမ္မများကျဲ့ဦးဟာဖြင့်အခွန်ကိုခွာကြအခွန်ခွာပြီးတော့အကားကိုခွာရအကားအကားခွာပြီးပရမတ္ထသဘာဝဆိုတဲ့အနှစ်ကလေးကိုတွေ့လိုက်မယ်အဲ့ဒီတော့ပညာနဲ့ပရမတ္ထနေတဲ့သဘာဝကိုလည်းမသိဘူးတရားဓမ္မများအခုမြင်နေတာဝိပဿနာအမြင်ပရမအမြင်လို့ခေါ်တယ်မြင်လာကတော့အပုံမြင်နေတာပညာပဲအဲအပုံရဲ့လို့သတ်မှတ်တာကပညာပဲမပြတ်ဆုံးစရာယွန်းစရာအပြည့်ကြီးကိုသိနေတဲ့သဘောတရားလေးကပရမပဲအဲ့ဒီတော့ပညာနဲ့ပရမနှစ်ခုစပ်နေတာလည်းမသိမြင်လာဒီပညာပဲလို့အပယ်ခိုင်းလိုက်တော့အဲ့ဒီတရားပြတဲ့ပုံကိုယ်တွေကပညာနဲ့ပရမကိုမကွဲဘူးပညာပရမနဲ့မသိဘူးပညာနဲ့ပရမနဲ့တွဲနေတဲ့ဥစ္စာကိုပညာပေါ်ကပရမကိုယူရမယ်မြင်နေတာကိလေသာအမြင်လားတဲ့ပရမအမြင်လားပုံပြက်ကိုမြင်နေတာကပရမအမြင်လို့ခေါ်တယ်အဲဖြူတယ်ချိုးတယ်လားတယ်မြင်နေတာကကိလေသာအမြင်ပညာအမြင်လို့ခေါ်တယ်တရားဓမ္မများအခုခန္ဓာကိုယ်ကြီးတလောကလုံးပုံပြက်ပြင်းမြင်နေတော့ယောက်ျားလေးလည်းပုံပြက်ပဲမိန်းမလေးလည်းပုံပြက်ပဲတလောကလုံးအပြင်းအဲဘုံသုံးပါးဟာပြင်းနဲ့နတ်ပြည့်၆တာကြည်လိုက်ပြန်တဲ့နတ်သမီးကြီးတွေဟာပြင်းချောတာပဲလှတာလည်းမမြင်တော့ဘူးနတ်သမီးတွေကလည်းပုံပြက်ကြီးအယိုးကောင်းကြီးတွေနဲ့ပဲဒါပဲသွားနေတာမြင်တော့တယ်ဒီတလောကလုံးဟာရန်ကုန်မြို့ကြီးဟာပြင်းသေးသေးဒီလည်းတောင်ကြီးရွက်ပြီးတော့အယိုးကောင်းကြီးတွေနဲ့သွားနေတော့ပုံပြက်ကြီးပဲမြင်နေတော့တယ်တလောကလုံးဟာပြင်းအင်းတကားတကမာများပုံ
งเพชรที่เมียนี่ดอเด้ไอ้ที่โลเมียนี่ดอมากามกิเลสท่องมาอย่าเด้สาเรกากามกิเลสก็บ่เมียนโลบ่ติโลท่องมาตะเลโลเม้ไหลโลชื่อเย็นเพียงมาเปาะดาดอโกไอ้ที่ดอวิปัตตนาโยคีปกโกก็ดอบ่เมียนโลบ่ท่องมาเด้โลอนุตยากิเลสก็เพียงนะนันเพชรยกเพียงณฐานะสิเด้ปอตาบาโนก็ดอปรมัตถตบาวะยกโกงาซูเด้อัตตาติฐิสกายะอสวยปัญญาหลุดว่ะพี่แต่ตรากันโนก็ดอผู่เรเปผู่เรเปละเรเปไม่เห็นดอผู่เรผู่เรละเรกิเลสาปัญญาหลุดว่ะญาณีอนุตยากิเลสาเปไล่ญาณีไอ้นี่ดอสกาธรรมมาตรากันโนก็ดอยกเยจีตโลกะลงเห็นเนยะเดดิโลเห็นเนมาตาเล่นกามกิเลสาท่องมายาเดสกาธรรมมาไอ้นี่ดอโพฏาบาโนอะติโพฏาบาโนอเมงาดอกายะตริปทังกายะอนุปาทนาขอเด้เฮ้เวทนาตริปทังเวทนาอนุปาทนากะตรากันโลขอเด้เบโลเวทนาตริปทังเวทนาผิดบะเลเอ้แม้จริงแน่เมียนเนยาดามัจจิเวมนาตาจีเดโกเมียนๆมีเมียนเนยาเดหาทุกขทิสสาปัญญามีวุณาตรงกะโสดาบันกะดอทิสสาปัญญาอะเถญญาปรมัตถตบาวะยุคโกทิสสาปัญญาเจตรากันโลกะเมียนานะตโลกะโลกนิเมยาญาเมยาโรภูရေတွေကိုကြည်လိုက်ပြန်လေယွန်းတရားဆက်ဆုံးတရားကြီးပုံပွားပြီးတော့မကြည့်ဝေမနာသာကြီးမြင်နေတော့တယ်ရွှေတကုံဖရာကြီးကိုကြည်လိုက်ပြန်လေပုံပွားပြီးမစင်ဘုံကြီးလိုမြင်နေရတော့တယ်ကြောက်စင်သူကြီးကိုကြည်လိုက်ပြန်လေပုံပွားပြီးတော့မစင်ဘုံကြီးလိုမြင်နေရတော့တယ်နတ်သမီးတွေနတ်သားတွေမြမာတွေကိုကြည်လိုက်ပြန်လေမစင်ဘုံကြီးတွေလိုပုံပွားနေတာမြင်ရတော့တယ်ရေတွေကိုကြည်လိုက်ပြန်လေမစင်ဘုံကြီးလိုပုံပွားနေတာမြင်ရတော့တယ်ကောင်းရှုကြခန္ဓာကိုယ်တန်ထာနာပညာယုတ်ကြည်ပုံပြဲအောင်ဖြက်ကြခန္ဓာကိုယ်ပုံဖြက်မှသာလေမဆုံးမဲ့မမတာတွယ်မဲ့မနှဲ့တယ်မဲ့မကညီမဲ့အဲ့ဒီတော့ကိုယ်ခန္ဓာဓာတ်ပုံမပြတ်တော့ဆုံးမဲ့တတာတွယ်တယ်ဒီယုတ်နဲ့ဒီနာဥပါဒံယုတ်ကြည်ဟာကိုပုံမပြတ်တော့ဆုံးမဲ့တတာတွယ်တယ်ကညီတယ်နှဲ့တယ်အဲ့ဒီတော့တရားဓမ္မများပုံပြဲအောင်ဖြက်ကြအဲ့ဒီတော့တရားဓမ္မများဥပမာလေးပြောရရင်ဖြင့်ကိုယ်ခန္ဓာဓာတ်ပုံမပြတ်တော့အဆုံးမဲ့တတာတွေ့တယ်၊ကန့်ညီတယ်၊နှစ်သက်တယ်အဲ့ဒီတော့ဥပမာလေးပြောရရင်ဖြင့်ဒကာဒကမများအဲကြောက်ကုန်တဲ့တယောက်ပါဖြင့်ကြောက်ရောင်သွားတဲ့ဒကာဒကမများကြောက်ရောင်သွားတဲ့အချိန်ခါမှာဒီကြောက်ကုန်တဲ့မျက်စိလဲလာမှပြီတော့ဘလူးအုံစုံနေတဲ့တောအုံကြီးတစ်ခုရောက်သွားတဲ့မျက်စိလဲလာမှတော့တောအုံကြီးရောက်သွားတော့ညနေမောကလည်းချုပ်ကန်နေကြတော့ရွာကြီးတရွာဘလူးမာကလည်းဖန်ဆင်းထားလိုက်တယ်အဲကြောက်ကုန်တဲ့ယောက်ျားမျက်စိလဲလာတော့ဘလူးမာကမြင်တော့ရွာကြီးတရွာဖန်ဆင်းထားတယ်ရွာကြီးတရွာဖန်ဆင်းထားတော့အိမ်ကြီးလည်းဖန်ဆင်းထားတာပေါ့အဲ့ဒီတော့ကြောက်ကုန်တဲ့ယောက်ျားကမျက်စိလဲလာမှပြီတော့ဘလူးအုပ်စိုးနေတဲ့တော့ရောက်သွားတော့ဩငါတော့ဒီညတညဒီရွာတဲကိုရမှာပဲလို့သူကတဲကိုရမယ်အိမ်တွေ့တော့ဝင်လာတာပေါ့ကြောက်ကုန်လေကအဲ့ဒီတော့ဘလူးမအိမ်ကိုဝင်ပြီးတော့မေးပြန်တယ်ကြောက်ကုန်လေကကျွန်တော်ဗျာဒီတညကပြင်းတယ်အဲခင်ဗျားတို့အိမ်ဝင်ပြီးတော့တဲဗျာစီမျက်စီလဲလက်မလာလို့ဘယ်ရောက်လို့ရောက်မှလဲမသိဘူးခင်ဗျာကျွန်တော်တညတော့တဲဗျာစီလို့အဲ့ဒီလိုဘလူးမအိမ်ကိုဘလူးမကလည်းလူရောက်ဖန်ဆင်းထားတဲ့တကားတကမများအဲ့ဒီတော့ဘလူးမအိမ်ကိုဝင်တဲတော့အဲဘလူးမာကပြောပြတယ်ဘယ်လိုပြောပြတယ်တဲပါရှင်တဲပါလို့ပြောပြတော့ကြောက်ကုန်လေယောက်ျားကလည်းတဲအိမ်ရှင်နဲ့တွေ့တော့ပြောမျိုးပြီးတော့ညအိရတော့ဝင်သားတာပေါ့အဲ့ဒီတော့ညကြတော့မိွယ်ထွန်ပြီးတော့ပရိသမေတာစကားတွေဘလူးမာနဲ့ကြောက်ကုန်လေယောက်ျားနဲ့ဘလူးမာကလည်းလူရောက်ဖန်ဆင်းထားတော့ချောတာတွေလှတာတွေအပြုတ်ပြင်ပေးထားတော့စိတ်တစားဖန်ဆင်းထားတဲ့အယုတ်ကိုအမတန်ချောအမတန်လှအမတန်လက်ကန့်ညိတဲ့စိတ်တွေဖြစ်နေတာပေါ့ကြောက်ကုန်တဲ့ယောက်ျားကလည်းအဲ့ဒီတော့ဘလူးမာကဖန်ဆင်းထားတဲ့စိတ်တစားဖန်ဆင်းထားတဲ့ယုတ်လည်းယုံမှမသိနာလည်းနာမှမသိဖြစ်တာလည်းမသိပြက်တာလည်းမသိသဘာဝတရားတွေလည်းမသိမသိတော့ကြောက်ကုန်တဲ့ယောက်ျားကဘလူးမာမှမသိတော့ညကြတော့မပရိသံပိတာစကားတွေပြောလိုက်ကြတော့ခမည်းဗျာခမည်းခင်မွန်တဲ့ဘယ်ကိုသွားတယ်အဲ့ဒီလိုကြောက်ကုန်တဲ့ယောက်ျားကအမေးလိုက်တော့ဘလူးမာကပြန်ပြောတယ်ဘယ်လိုပြန်ပြောတယ်ကျွန်တော်ကျမရှင်ခင်မွန်တယ်မရှိပါဘူးကျမဟာလူလောပါရှင်လို့အဲ့ဒီလိုပြောလိုက်တော့က
จ้าปุ่งได้ยาวจ้ากันเลยเปลือกยามเจ้าเลยเด็กปลูกมากับเจ้าไล่เด็กอัดบังเลยจ้าไล่เด็กเด็กใหญ่เนี่ยเท่าเจ้ากงได้ยาวจ้ากาฉันโอเลียลุลบาเวลุเอลิลุเจ้าไหลต่อปลุมากาเลยลุลเจ้ากงได้กาเลยลุลเอลิลุลเชนลุลเชนตุยตัวจาราปตะการกมามยาเอลิโดลุลเชนลุลเชนปริตามิตาสการิเจ้าดอปลุมาเนี่ยเจ้ากงได้ยาวจ้าเนี่ยเอ็งเอาเป็ดป้องเป็ดจ้าเลยป้องเป็ดจ้ารอตะการกมามยาตะลากะนั่นละตรงลาหลอกจ้าตัวเด็กชิงกามาปลุมากาเจ้ากงได้ยาวจ้ากูတံအပြုတ်အစုကောင်းတယ်မောင်တော်ဖရာရဲ့ဒါလေးတော့ပါအောင်ချူလာလေးချင်လာလေးစားပါအောင်အပြုတ်အစုဘလုံးမှာကကောင်းတော့ကြောက်ကုန်တဲ့ယောက်ျားကဘလုံးမှာကိုအမတန်မြတ်လို့တဲ့တာတွေ့တဲ့နဲ့တဲ့ကန့်နေတယ်နဲ့သရာတဲ့ယုံကြည်တယ်အဲ့ဒီတော့တရားဓမ္မများကြောက်ကုန်တဲ့ယောက်ျားဟာပြဲဘလုံးမှာနဲ့ပေါင်းတင်ပြီးတော့သုံးလာလောက်ကြာတဲ့အချိန်ခါကြတော့ကဲကြောက်ကုန်တဲ့ယောက်ျားနဲ့တငယ်ချင်းဝိဇာဘုတယောက်ကရှိတယ်ရှိတော့ဝိဇာဘုယောက်ျားကဇန်ဒီအပင်ညင်းနေနဲ့ကြည်လိုက်တဲ့အချိန်ကနိုင်တငယ်ချင်းဟာဖြင့်ကြောက်ရွံ့သွားလိုက်တဲ့ဥစ္စာအခုတည်းဒီမပြန်သေးပါလားဘယ်များရှိသလဲလို့ဇန်ဒီအပင်ညင်းနေနဲ့ကြည်လိုက်တဲ့အချိန်ကမှဘလူမအုံဆုံးနေတယ်ဘလူမနဲ့ပေါင်းဖော်နေတာမြင်ပါရောမြင်တော့ဩငါတငယ်ချင်းဟာပြဘလူမနဲ့မသိပါလားဘလူမနဲ့ပေါင်းသက်ဆက်ဆံနေလိုက်တာတော်တော်ကြာရင်ဖြင့်ဘလူမလက်ချက်နဲ့တွေ့တော့မှာပဲငါအလဲအမြန်ကွာပြီးတော့ပြောင်းမှာပဲဆိုပြီးတော့ဝိဇ္ဇာတငယ်ချင်းကကျောက်ကုန်တဲ့တငယ်ချင်းရှိကိုလာပါရောလာတဲ့ချိန်ကမှကျောက်ကုန်တဲ့ယောက်ျားကိုဥပါဒမီနဲ့ပေါ်ပြီးတော့အပြင်ပဲထုတ်သွားပြီးတော့တငယ်ချင်းကြီးမဲမိန်မမဲလူသားမဟုတ်ဘူးဘလို့မှကြီးကွာမဲမတူဘူးလားလို့အဲ့ဒီလိုမဲလိုက်တော့ကျောက်ကုန်တဲ့ယောက်ျားကတငယ်ချင်းကမသိဘူးငါမိန်မလူပါကွာအဲ့ဒီလိုပြန်ပြောတော့တငယ်ချင်းကြီးမဲမနောင်တူရာလေမှန်တယ်အဲဝိဇာဘုပြန်ပြောညာနဲ့တငယ်ချင်းရင်မင်းပြောတာကတော့မှန်ပါရဲ့ငါမိမကဖြင့်မျက်ထောင်နေတာလေမှန်တယ်ကွာဖနောင်တူရာလေမှန်တယ်ကွာငါမိမကအပြုအဆုကောင်းတယ်ငါမခွဲရနိုင်ဘူးမခွာရနိုင်ဘူးတငယ်ချင်းရာလို့အဲ့ဒီလိုပြောလိုက်တော့ဝိဇာဘုတငယ်ချင်းကပြန်ပြောပြန်နေဘယ်လိုပြန်ပြောလဲအေးတငယ်ချင်းမဲမိမသိကြလားဖန်ဆင်းထားတဲ့ရောက်မျက်ရင်းကနေထွက်တဲ့အရာကောအဲမင်းဥပါဒမီလဲခေါ်ပြီးတော့နေထွက်တဲ့အရာကိုမဲမိမခေါ်သွားမင်းအရိတ်ကထွက်လေမင်းမိမိမအရိတ်ကမထွက်ဘူးတငယ်ချင်းမင်းထွက်မလဲမိမိမအရိတ်ကစိတ်တစားဖန်ဆင်းထားတဲ့ရုပ်ဥပါဒံလို့ဒီဘာမှမဟုတ်ဘူးဘလို့မအကြီးกว่าလို့အဲ့ဒီတော့ကြောက်ကုန်တဲ့ယောက်ျားကိုဝိဇ္ဇာဖို့တငယ်ချင်းကပြောလိုက်တော့အဲကြောက်ကုန်တဲ့ယောက်ျားကဝိဇ္ဇာဖို့မှားထားတယ်ပြောတဲ့အတိုင်းနဲ့ပြင်းကမိုးလင်းနဲ့မျိုးထွက်တဲ့အရာကောသူမိမာကိုခေါ်ပြီးတော့ဥပါဒံကြီးလှည့်ပေါ်ပြီးတော့ပြန်ပဲခေါ်ထုတ်သွားတော့ဘလူမာကအရင်မထွက်တာလဲမှန်တယ်အဲသူအရင်ကတော့ထွက်နေတယ်အဲ့ဒီတော့ဘလူမာကအပြုအဆုပေါင်းနေတော့တငယ်ချင်းကြီးငါတော်မင်းပြောတဲ့အတိုင်းကြည့်လိုက်တဲ့အချိန်ကမှငါမိန်းမကနေထွက်တဲ့အရာကိုခေါ်ပြီးကြည့်လိုက်တော့အရင်ကလည်းမထွက်ဘူးပြောအဲမင်းပြောတာမှန်တယ်ကွာတငယ်ချင်းကငါမိန်းမကငါ့ကိုအပြုအဆုကောင်းတော့ငါမခွင့်နိုင်ဘူးတငယ်ချင်းရလို့အဲ့ဒီလိုပြောလိုက်တော့အဲဝိဇာဘုတန်ငယ်ချင်းကတငယ်ချင်းတစ်ချိန်ကနှစ်ချိန်နှစ်ချိန်ကသုံးချိန်ဒါနောက်ပြီးဆုံးစကားပဲတငယ်ချင်းရဲ့နဲ့ညအိတ်တဲ့အချိန်ခါမှာတန်ကောင်ကြော်တဲ့အချိန်ခါမှာမိွက်ကိုထွန်ပြီးတော့မဲမိန်မကိုမဲအကြည့်ပြီးတော့ငါပြန်တော့မဲတငယ်ချင်းရာဒါနောက်ပြီးဆုံးစကားပဲလို့အဲ့ဒီလိုပြောသွားတော့အဲကြောက်ကုန်တဲ့ယောက်ျားကလည်းဝိဇာဘုတငယ်ချင်းပြောတဲ့အတိုင်းဟာဖြင့်အဲညမအိမ်မနေချောင်းပြီးတော့နေလိုက်တာတန်းကောင်ကျော်တစ်ချက်တီလောက်ကြပြီဆိုတော့မိွယ်ကြီးထွန်ပြီးတော့ကြီးလိုက်တော့သဝိဇာဘိုးပြောတဲ့အတိုင်းကနဦးစိတ်တစားဖန်ဆင်းထားတဲ့ရုပ်ကတော့ဖြူတာပဲချောတာပဲလာတာပဲဝတာပဲဒါကိုမြင်နေတာစိတ်တစားဖန်ဆင်းထားတဲ့ရုပ်ပျောက်သွားတော့အိပ်ပျော်သွားတော့ဇာတိတယုံဘလုံးမာကြီးအသွင်ပေါ်ပြီဘယ်လိုပေါ်လဲတဲ့မျက်စိကလည်းရဝင်းတော့ကြည့်နေအစွဲကြီးကလည်းငပြောဘူးတော့ကြည့်ထွက်ပြီးတော့ဗိုက်ကြီးကလည်းဖောင်းတော့ခန္ဓာတတ်ကြီးကလည်းမကြည့်ဝင်မနာတာကြီးမြင်နေတော့အဲ့ဒီတော့မှစိတ်တစားဖန်ဆင်းထားတဲ့ရုပ်ပျောက်ပြီးဇာတိ
สยบบลูมาอัจฉริยปอรอไอ้นี่ดอมาเจ้ากงแต่เม็ดลงปิ้วเด้ไอ้นี่ดออ๋อดอทุกข์เวลาตะเลยเปียวดาหาเพียงเอมาไล่ดาบลูมาเยวาล่ะไอ้นี่ดอมาชีมะไกมีแลมะไกมีนะไอ้นี่ดอมาบลูมายังละลดอองปี้ไหลปี้ดอเมဒါကမှမများဒီဘလူမကြီးရငါဟောငါဒီတိုင်းသွားလို့ရှိရင်ဘလူမအနိုးလို့ရှိရင်ဖြင့်ငါအလင်းအများလိုက်ပြီးတော့ငါကိုစားမှာပါလားဒီဘလူမရငါလော်အောင်ငါပဲလော်လောက်ရပါမလဲလို့အဲ့ဒီလိုကြံလုံးထုတ်လိုက်တဲ့အချိန်ကမှသတိရလာတဲ့အချိန်ကကြတော့ဩငါဤပါလာတဲ့ဓမ္မတို့လေးပါပါသေးလားဘလူမရေကြောင့်ကိုငါပါလာတာဓမ္မတို့မှလည်းလက်ကြောင့်ဖြီးပြီးတော့အသေးသတ်မှားတာလည်းဘလူမယံလို့အောင်ဘလူမယံကလွတ်မှာပါလားလို့ကိုပါလာတဲ့ဓမ္မတို့လေးဟာကိုအဲဘလူမလဲကြောင်တအားဆုံးတိုင်းခုဖြာလိုက်တော့ဘလူမလဲကြောင်ပြရတဲ့တက္ကဒကမများအဲ့ဒီတော့တက္ကဒကမများခန္ဓာကိုယ်ပုံပြက်အောင်ပြက်ကြအခုခန္ဓာကိုယ်ပုံမပြက်ကြတော့မျက်စီကလည်းဘလူမကဖြူတာပဲအဘေလာပါဘေဝါပါဘေဘလူမာကအပြစ်အကျိုးကောင်းတော့မာရောမြက်တဲ့တာတွေ့တဲ့ကနေလေအတဏ္ဏနာနဲ့မှန်လိုက်တဲ့အချိန်ကမှလောင်သပိတာတန်လေးတွေလေဒီဝတန်လေးတွေဓမ္မနမေအတန်လေးတွေဒီအတန်လေးတွေကြားလိုက်တော့အဲခန္ဓာတာပုံမပြတ်တော့တရားဓမ္မများဝေဒနာမပြတ်တော့အတန်လေးနဲ့ပြန်မှလိုက်တဲ့အချိန်ကဘလူမာကစိတ်တစားဖန်ဆင်းထားတဲ့ရုပ်ကိုအားရတဲ့နှစ်သက်တဲ့မောင်တော်ဖရာရဲ့စာတော်ဥပောက်ပါအောင်မာလေးနဲ့ပြုစုကောင်းတော့ဘလူမာကိုတာတွင်ကန့်နေတဲ့တရားဓမ္မများခန္ဓာကိုဘလူမာမြင်အောင်ရှုရာသူတကြဖန်ဆင်းထားတဲ့ယောဒီပညာယုတ်ကြီးဟာအစဉ်ယုတ်ကြီးဟာပုံပြက်အောင်နာပြက်ကြသမာဓိမှန်ပြောင်းကိုထွန်ပြီးတော့ကြည့်ရာသမာဓိမှန်ပြောင်းထွန်လိုက်ပြီးဆိုလို့ရှိရင်ခန္ဓာဓာတ်ကြီးပုံရလေမယ်ခန္ဓာဓာတ်ကြီးပုံပြက်သွားပြီဆိုရင်ပြက်ကိုခန္ဓာဓာတ်ပုံပြက်လို့ရှိရင်သူများခန္ဓာဓာတ်လည်းပုံပြက်တယ်ကိုဤခန္ဓာဓာတ်မှာပုံမပြက်လို့ရှိရင်ပြက်ဖြူတာပဲဖြူတာပဲလှတာပဲဘလူမာကအပြုတ်အစုကောင်းလိုက်လေမယ်တော်တော်ကြာကြပြီဆိုလို့ရှိရင်ဘလူမာနဲ့ကြာကြကြီးပေါင်းတင်နေကြမယ်ဆိုလို့ရှိရင်ပြက်တက္ကဒကမများဘလူမာအစာခံရရလေအဲ့ဒီတော့သိတ္တသာဖန်ဆင်းထားတဲ့ယုံနဲ့ယုံမှမသိနာမှမသိဥပါဒာယုံနဲ့ယုံမှမသိနာလည်းနာမှမသိခန္ဓာငါးပါးယုံနာနှစ်ပါးလည်းမသိစာရီကိုသိပြီးနေလိုက်တာတော့ကြာကြတော့ဘလူမာကသာလိမ့်မယ်တက္ကရကမများအဲ့ဒီတော့သံဃာသုလာတော်တာဝမေတ္တမာတော်တာဝမဟာတော်တာဝသရာကအခုတက္ကရကမများနှမက်နှစ်ဖို့ဟောကြားဆုံးမှာဩဝါဒပြရတဲ့အာနိသင်အကျိုးကြောင့်ယောဂီပုဂ္ဂိုလ်အပေါင်းအားဖြင့်ဂေါရမမြတ်စွာဘုရားသာသနာတော်ကြီးမိတဲ့အချိန်ခါမှာယုံနာဖြစ်ပြက်ယုတ်ပြက်ဉာဏ်ဖြင့်မြည်ရပြီးတော့သင်္ခါရူပခေါ်ဉာဏ်ရပြီးအသင်္ကတာတမြတ်ဘုရားကိုမျက်မှောင်ပြုနိုင်ရပါစေကုန်သောသတည်း